Yeah. Man, I'm a thief. Yeah, man. Oh, also, Dạ cái Atlantis nó à again. xin dạ Atlantis đang again. lên xin bì cô ông miếng miệng có à đang sang ông Ok, hoa, xin đi làm đi. ok ok dạ nó à xử lý xin xa lời dạ nó Hello. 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 short mà lại cho nó thì cả đi cyber security lại ngay chỉ phí gì ở trên nó cho nó đi cả rồi thì detection cái lâu lâu lên rồi hậu về rồi đi cả thao rồi kêu qua mà chụp lại rồi cho nó rồi thì tôi nói mà cho nó đi nó mà anh nghe cyber security của mình mà xin lỗi đó chỉ của lâu nghèo hậu nào tiếp qua thì cho nó này college thì nó college của cho nó nên như cô đó qua mình biết rằng tôi là khu là chỉ tôi là khu là chỉ cyber security của mình không mà lâu lâu này vậy hậu nào cho nó này brief quá hậu ที่คุณเอาว่าจะมาพูดเลยว่าที่จะมาที่ topic อะมาแล้วก็จะมา topic อะวันนี้เป็น topic ปะที่เจอด้วยในหัวใจฉันมาบอกว่าที่ introduction ที่พลุ่มิวที่จะที่ apply แล้วลุยอ่ะมันพลุ่มิวที่ starting point เนี่ยพลุ่มต้องใช้ลุยอ่ะมันสุดท้ายที่การทำวิศวะในว่าจะเอาว่าที่การจะมาที่ topic มาจะมาที่ machine learning scientist AI scientist ที่เอาไปเอาจะส่วนในว่ามันจะติดมาเปล่านะแล้วจะที่ว่าเราก็ดีตั้งใจ calculus ที่gradient descent นี่ไปไงเราเลยว่าจะเอาเทตัวนี้เราเอามาส่วนนี้ว่าว่าเขาจะเอาเลยเขาจะช่วยกูเลยเออที่จะเอาเลยเออไอ้ feedback อะไรของเราจะเอาจะช่วยส่วนนี้ไหนอ่ะแล้วเขาจะเอาทีมมาเอาไปตรงกูรู้เลยจะเอาเช่นเอาอะไรนู่นหายเลยจะดีกว่าเอาเปลี่ยวมาเขาบอกมาจะเอาเปล่าดีกว่าทำวิศวะมาเลยส่วนเช่นจะเอาดีที่เขาที่ machine learning two case ดีกว่าที่ဟုတ်သားဖြစ်တဲ့ဒီအခုလက်ရှိအချိန်မှာရှိတဲ့ဒီ library တူကိစ်တွေရှိတယ်ဒီဟာတွေကျွန်တော်ဘယ်လိုသုံးရမလဲဆိုတဲ့ဟာရယ်နောက်တော့ဒီ machine learning model တွေကိုကျွန်တော်ဘယ်လိုမျိုးတိစောက်လို့ရမလဲပြီးလို့ရှိရင်အာဒီသုံးထားတဲ့ဒီ machine learning model တွေကိုကျွန်တော်ကဒီ cyber security မှာကျွန်တော်ကဒီအာဘယ်လိုမျိုးပြန်ပြီးတော့ cyber security detection မှာကိုဘယ်လိုမျိုးပြန်ပြီးတော့ apply လုပ်လို့ရမလဲဆိုတဲ့ဟာတွေကိုကျွန်တော်အဓိကထားပြီးတော့အာဆွေးနွေးသွားမှာဖြစ်ပါတယ်ဟုတ်ဒီကတော့ဒါတော့ကျွန်တော် topic ရဲ့ outline လေးပါကျွန်တော်အရင်ဆုံးတော့ကျွန်တော်ဒီ outline မှာဆိုလို့ရှိရင်တော့ဒီAGI မဟုတ် artificial general intelligence အကြောင်းကျွန်တော်ဆိုပါလဲဆိုဟိုအဓိကတော့ဒီ AGI ကတော့ကျွန်တော်ပုံမှန်ဆိုလို့ရှိရင်တော့ဒီအဓိကလူလုပ်တဲ့ decision text တွေကိုလုပ်ပေးနိုင်တဲ့ဒီ computer program ကိုဒီ AGI လို့ခေါ်တာပဲကိုကျွန်တော်ဟို chess တို့တာအစုံပေါ့ဗျာဟုတ်နောက်ပြီးတော့ကျွန်တော်လက်ရှိအခုလက်ရှိ threat detection socks ပေါ့ဒီကျွန်တော် media ကတောင်းတန်းဟိုတမန်ကဟိုဟိုအရင်တကယ် flagship တွေ top notch တွေတော့ကျွန်တော်မပြောဘူးပုံမှန် socks တွေကျွန်တော်ဘယ်လို run လဲဆိုတဲ့ဟာပေါ့မရှိတယ်ဒါပေမဲ့ကျွန်တော်အဲ့မှာအဲ့ socks တွေမှာကျွန်တော်ဒီ machine learning နေရာကျွန်တော်ဘယ်လိုမျိုးနေရာတွေမှာကျွန်တော်ဟိုဒီဝင်ပြီးတော့ဒီလူတက်တာအောင်ကျွန်တော်လူ efficient ဖြစ်အောင်ကျွန်တော်ပို့ပြီးတော့ဟိုကျွန်တော်ဟိုချုံးမိသွားအောင်ကျွန်တော်ဘယ်လိုလုပ်ပေးနိုင်မလဲဆိုတဲ့ဟာကိုမထေဗီစနာပါအဲ့မှာကျွန်တော်ဒီတချို့ဟိုကုတ်လေးကုတ်နည်းနည်းပပကျွန်တော် model နည်းနည်းပပကျွန်တော်ပါမယ်အဲ့မှာကျွန်တော်ဒီဟိုဟိုကျွန်တော်ဒီတစ်စင်းချင်းပေါ့ဖြည်းဖြည်းချင်းကျွန်တော်အရင်ဆုံးဟိုဒီ probability ကိုသုံးပြီးတော့ကျွန်တော်ဒီမှာဟို design လုပ်တာနေပါဖြည်းဖြည်းနဲ့ကျွန်တော်ဒီ unsupervised learning supervised learning ပြီးလို့ရှိရင်ကျွန်တော်ဒီဥစားဖြစ်တဲ့အခုနောက်ပိုင်းဖြစ်တဲ့ဒီ deep learning ပေါ့ကျွန်တော် neural network တွေကိုကျွန်တော်နောက်ပြီးတော့ဟုတ်ကဲ့ပြောပါပြီရှင်ကျော်ဒီကျော်ခုနက develop လုပ်ထားတဲ့ model ရှိတယ်အဲ့ model ကိုကျော်အနေနဲ့ဒီဟို same နဲ့ same နေပါ SIE မှာဟုတ်ကဲ့ SIE same နဲ့ကျော်ဘယ်လိုမျိုးချိတ်ဆက်ပြီးအသုံးပြုလို့ရမလဲဆိုတဲ့အားကျော်ဟိုအကျဉ်းချင်းဒီမှာကျော် outline နေနဲ့ထည့်ပေးထားတယ်ကျော်ဒီ topic မှာဆက်နေမှာဖြစ်ပါတယ်ဟုတ်ဒီမှာတော့ကျော်ဒီအဖောင်းအနေနဲ့ AGI ပေါ့အဲ့တော့ကျော်ကျွန်တော်အဓိကဒီဟိုဟိုတချို့ဒီမှာတချို့ဟိုတော့အတော်များများလည်းတည်ပြီးသားဖြစ်မှာပါဒါပေမဲ့ဒီလိုဟိုဒီကျွန်တော်အစလုပ်တော့ဆိုလို့ရှိရင်ကျွန်တော်နည်းနည်းဟိုကျွန်တော် AI ဆိုလို့ရှိရင်ကျွန်တော်လွဲမှာကျွန်တော်ဒီဥစ္စာ SkyNet ကိုပဲကျွန်တော်မြင်တော့မျက်စိထဲမှာ AI ဆိုလို့ရှိရင်တကယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ artificial intelligence AI ဆိုရဲဟာ AGI ကကျွန်တော် prop ဖြစ်တယ်ဗျာဟိုအကုန်လုံးပါတယ်ဗျာဒီဘယ်လိုမျိုးဒီခုနကျွန်တော်ပြောခဲ့သလိုပဲသူ့ကိုစတာ1950စမြဲအလောက်မှာလည်းသူတို့စပြီးတော့ items တွေကိုစ train ခဲ့တာဗျာဒီ AI ဒီသင်္ချာပညာရှင်တွေက train ခဲ့တာပေါ့
ဒါပေမဲ့အဲ့ဟုတ်တာဒီအဓိကကျွန်တော်ကဒီဟို loot decision making down ရှင်တခုခုကိုကျော်ဒီ predict လုပ်ပေးတဲ့ဟာမျိုးကိုပဲသူကဒီလုပ်တဲ့ဟာအကုန်လုံးသူက AI လို့ခေါ်လိုက်တာပဲဗျာအဲ့ AI ရဲ့ subset ကမှကျွန်တော် machine learning ဖြစ်တာဗျာဒီလားကျွန်တော်ကဒီ machine learning ဆိုတာရှင်ကျွန်တော်ဒီ machine learning အကြောတော့ဘာလဲဆိုရှင်အဓိကကျွန်တော်ကဒီ past experience သူ့အရင်ကဟာကိုပေးပြီးတော့သူကနောက်ဖြစ်လာမဲ့ဟာကို predict လုပ်နိုင်လို့ရှင်သူကဒီအဲ့ဟိုဒီ machine learning လို့ခေါ်တာဗျာကျွန်တော်အရင်ကဖြစ်ခဲ့တဲ့အာကျွန်တော်ဟိုမှာအဲ့ဆက်ကောင်မရှိတဲ့အာဒီရာသီဥတုပြောင်းလဲမှု data ကိုကျွန်တော်ပေးလိုက်မယ်။အဲဆိုနောက်နှစ်ကြောက်ချင်းပူမလားအေမလားဆုတ်ဖြတ်တာအဲ့လိုမျိုး past experience past ဖြစ်အတိတ်က data ကိုပေးပြီးတော့ကျွန်တော်ဒီ nugget ကိုပြန်ပြီးလောက်ခိုင်းတဲ့ဟာတော့ဒီ machine learning လို့ခေါ်တာကြာ။အဲ့ machine learning ရဲ့အထက်မှမှာဒီ subset တစ်ခုနည်းနည်းဟို deep learning ကပြန်ပြီးဝင်သွားတာကြာ။အဲ့တော့ဒီ AI ဆိုတာအကြီးနောက်မှမှာတစ်ဖြည်းဖြည်းဟိုသူ့ရဲ့အသေးလေးတွေကတစ်ဖြည်းဖြည်းထရှိသွားတာကြာ။ဟုတ်။ဒါပေမဲ့ဒါဒီ AI ရဲ့ML ဒီရပါညာအဲ့တမ်းစီကဘလို့ကွာလဲဆိုတော့တမ်းစီကတော့တတိယထွက်လာအောင်ပါပဲနောက်ပိုင်းတော့လေဟုတ်အဲ့ဒါအကျဉ်းချင်းကျွန်တော်ဟိုပါပြတာဟုတ်ဒီမှာအဲ့ဥစားပေါ့အာ trend shift ဖြစ်လာတဲ့ဟာပေါ့အဓိကကဒီဟိုတကယ်ဆိုလို့ရှိရင်ကျွန်တော်ဒီအဲ့ neural network တွေပါညာတွေတကယ်လို့ရှိရင်ဟိုထောင်ကွာကျွန်တော်နောက် slide ခုမှထည့်ထားဟို story တွေမှာတွေကတော့ဖတ်ပြီးသားဗျာဟိုအခုမှအတကြီးဖြစ်လာတာမဟုတ်ကျွန်တော်ဒီ2000ခုနှစ်မှာပါ2020မှာပါအတက်လုံးဝရှင်းရှင်းလောက်ထွက်လာတာမျိုးမဟုတ်ဘူးအရင်ကရှိခဲ့ပြီးသားရှိတယ်ဒါပေမဲ့သူ computing resource တွေကတခြားဟာတွေကကျွန်တော်အခုမှတုံးလာတာပေါ့ဒီဟို machine learning algorithm တွေကကျွန်တော်ဟိုအရင်ကလည်းရှိတယ်အခုလည်းတုံးနေသေးတဲ့ဟာတွေရှိတယ်ဗျာပုံမှန် machine learning နဲ့ဟို supervised learning နဲ့ clustering ခွဲလိုက်ပါရကျွန်တော်အခုလည်းရှိအချိန်ဒီ machine learning နဲ့တုံးနေလုံးပဲရှိတယ်အဲ့ဟာတွေကတော့ဘယ်လိုမျိုးဟာတွေမှာကောင်းလဲဆိုလို့ရှိရင် machine learning ကကျွန်တော် data ပေးရနေတဲ့ဟာမှာဆိုလို့ရှိရင်တော့ဥစားဖြစ်တယ်ဒီ deep learning ဟာတွေကတော့ဒီဘာဖို့ကောင်းလဲဆိုရင် data အများကြီးပေးလို့ရတော့အရင် computing အရင်လုပ်နိုင်တယ် deep learning နေရာကြတော့ဒါဘာကြောင့်လဲဆိုတော့ကျွန်တော်နောက်ပိုင်းကြာလို့ရှိရင်ကျွန်တော်ဒီထပ်ပြီးတော့ senior မှာလည်းမှာပါတယ်ပေါ့ဟုတ်အဒီဘယ်လိုမျိုးရှိဒီ ML ကဘာကြောင့်အခုချိန်မှာတက်ပြီးတော့ machine learning ကိုသူတွေကတက်ပြီးဟိုဇောင်းတွေမပြောပဲ deep learning ဒီ neural network တွေပဲတော့ shop ပြောနေတယ်ဆိုတော့အဓိက deep learning နေရာနောက်ပိုင်းဒီ computing power ဒီတော့အရင်များလာအချိန်မှာသူကဒီကျွန်တော်တခြား aspect တွေလည်းဖွံ့ဖြိုးလာတယ်လည်းပါတော့ဥပမာ big data ကအရင်ကောင်းလာတယ် GPU တွေကအရင်မြန်လာတယ်အဲ့ဟာတွေကြောင့်သူကဒီနောက်ပိုင်း deep learning ကအရင် trend မှာအရင် trend ဖြစ်လာတာပေါ့ဟုတ်time shift link ဖြစ်လာကြအောင်ပါ။အဲကျွန်တော်ဒီ history ကိုကျွန်တော်ဒီ trash ဥစားဖြစ်ဒီ AI model ကဘယ်လို develop ဖြစ်လာလဲကျွန်တော်ခုနကပြောခဲ့သလိုပဲ AI ကတကယ်လို့ရှိရင်ဟိုအသက်မဟုတ်ကျွန်တော်50လောက်ရှိပြီကျွန်တော်ဒီအဲ့ထောင်ကြာပြီဆိုရင်ကျွန်တော်ပြောချင်ဒီဟိုဟိုရှိခဲ့တဲ့ကဟိုဖြစ်လာပြီဗျဒီအဲ့ဟိုအရင်တော့ကဒီ scientist တွေကတော့ဒီအဆောအိတ်ဆန်ဝိုင်းဆို sorry by နဲ့ဒီအားလုံးနဲ့အရင်တော့ဒီပုံမှန်ဒီ chat ဥစားဖြစ်တဲ့ဟာလောက်ကိုစပြီးတော့အဖြစ်လာပါဒီဒါပေမဲ့ကျွန်တော်အားရမှမီကျွန်တော်ဒီလောက်ကကျွန်တော်ဒီနောက်ပိုင်းဟာလေဒီကျွန်တော်မှီတဲ့အချိန်ဟိုပြောရမယ်ဆိုရင်ဒီ1000ကကျွန်တော်လေးလတော့ကျွန်တော်တီးရဟာလို့ရှင်ဒီ2000အားလေး2000အစောလောက်ကပဲဒီဟိုးရှိရဟာဒီကျွန်တော်ဒီပထမဆုံးညွှန်တော့ဒီမတီးခဲ့ဘူးဒါပေမဲ့အဲ့ခုနကပြောလို့ဆိုဒီ neural network ဆိုတဲ့ဟာဒီ neural net နဲ့တွေ့တယ်ဆိုတဲ့ဟာဟိုးရင်နေရရှိခဲ့ဘူးလေဟိုးရင်နေရကျွန်တော် train ထားတာဗျာအေးဒါပေမဲ့အဲ့အချိန်မှာရှိတဲ့ computing power အရင်မကောင်တော်တော်မကောင်းလာပါအခုခေတ်လို့အရင်မမြင်အောင်အခု computing power အရင်ကောင်းလို့အခုချိန်မှာကဒီ neural network ကအရင်ဖြစ်စားလာတာအဲ့ဒီမှာဒီ ground ဒီ true data ဖြစ်စင်လို့ရှိရင်ကျွန်တော်ဒီအဲ့ဟိုဥစားမှာတော့ဒီအာဒီ convolution နဲ့ neural network start ထွက်တဲ့အချိန်မှာဆိုလို့ရှိရင်တို့ဒီဥစားတွေကိုအာဒီစာလိုက်ပုံမှာ support ရတဲ့ဟာတွေကို digitalize ပြောင်းတဲ့အချိန်မှာကျွန်တော်ဒီ layer နဲ့ရေးထားတဲ့ဟို text တွေကိုဒီ image တပုတ်တွေကိုကျွန်တော်ဒီစာအနေနဲ့ပြထုတ်ပေးနိုင်တဲ့ဟာတွေပေါ့အဲ့အချိန်မှာဆိုလို့ရှိရင်ဒီ neural network ကအရင်အောင်မလားဒီတယောက်ရှိတယ် click and ဆိုတာဒီဥစား Facebook AI မှာ pattern နဲ့အဲ့လိုလို့အခုလက်ရှိလုပ်နေတာအရှိရတော့တခြားအခုနောက်ပိုင်းတော့ဒီပြီးတော့ဒီအချိန်မှာနောက်ပိုင်းမှာကျတော့ deep learning ဆိုပြီးအရင် online အချိန်မှာကျွန်တော်ဒီခုနကပြော gen ဥစ္စာဖြစ်တဲ့ဟာတွေကလည်းကောင်းလာဥပမာဖြင့်ကျွန်တော် test prediction model တွေကဒီ LSTM မျိုးပေါ့ပေါ်အချိန်မှာကောင်းလာတယ်ကျွန်တော် Google keyboard ဆိုလို့ရှိရင်စာရေးလို့ရှိရင်နောက်ကပါပြောမလဲဆိုတော့ auto generate ထုတ်ပေးတာတဲ့ဟာတွေပေါ့အဲ့ဟာတွေလည်းတစ်ဖြည်းကောင်းလာနောက်ပြီးတော့ဒီနောက်ပိုင်းဒီ2020နောက်ပိုင်းမှာကျတော့အရင် novelty ဖြစ်လာပြီဗျာဒီ AI အရင်ဥစ္စာဖြစ်လာအဓိကသူတို့ဒီ research လုပ်တဲ့လူတွေရဲ့ဒီ researcher ရော investor တွေလည်းကောင်းတာပေါ့ investor တွေကလည်းဒီ invest လုပ်လာတဲ့ခါကျတော့ research လုပ်တဲ့လူတွေလည်းကောင်းတာ research လုပ်လာတဲ့ခါကျတော့ဒီနောက်ပိုင်းမှာဆိုလို့ရှိရင်ကျွန်တော်ဥပမာဒီ corporate ဟိုဒီလုံးဝဟို pentagon ဖြစ်တဲ့ဟာလို့ရှိရင်ဒီကျွန်တော်ခုနကဒီ autonomous driving Tesla တို့နောက်ပြီးတော့ကျွန်တော်တခြား grab ကဆက်ဖို့တခြား sorry uber လုပ်နေတာတခုရှိတယ်ဟိုတက္ကစီတွေလုပ်နေရရှိတယ်အဲ့လို project တွေနောက်ပြီးတော့ Google လုပ်နေ project လည်းရှိတယ်ဒီဟိုတက္ကစီရောအဲ့လိုမျိုးဟာရဆိုရင်အရင်ကောင်းလာတယ်ပြီးတော့နောက်တစ်ခုကကျွန်တော်ဒီအဲ့ဟို open ai နဲ့နောက်ပြီးတော့ဒီ
Google အောက်မှာ deep mind ဆိုတဲ့ community ကိုရှိတယ်သူတို့လို့ရှိရင်လည်း deep mind ကဟိုဒီတစ်ခါတစ်ချိန်ဒီ protein foreign problem တွေပါတယ်သူတို့ဖြေရှင်းပေးလိုက်တဲ့ဟာရှိလာတယ်အခုဒီ open ai ဆိုလည်းအခုတည့်ရတဲ့အချိန်မှာ chat gpt ဆိုရှင်လောက test generation မှာရင်းကောင်းတယ်ပေါ့ဒါဒီလောကအခုချိန်မှာ ai က pinnacle ဘာလို့ဖြစ်လာလဲဆိုတာဟောကျွန်တော်အဓိကပြောတာဒါပါဟုတ် okay အဲ့လိုရှိရင်ဒါမဲ့အာကျွန်တော် cyber security မှာတော့ကျွန်တော်ဒီဥပမာဆိုရှင်ဗျာဟိုဒီ ai ကြောင့်ရင်းတိတိတိုင်ပြောင်းလဲလာဆိုတာဟောကျွန်တော်မမြင်အောင်လို့ကျွန်တော်ပြောလို့ရတယ်ထားလို့ရတယ်ဘာလို့ယူစားလဲတော့မသိဘူးဘာလို့ဆိုတော့အကျွန်တော်လေးလာကြည့်တဲ့အချိန်မှာကျွန်တော်ဘာလို့ဆိုရင်ကျွန်တော်ကဒီဟို investment ကို research လုပ်တဲ့ဟာကနည်းနည်းတိတ်ပြီးတော့ community ကအရင်ဟို AI community ကပြတော့ဒီတခြားပြဿနာတွေဖြေရှင်းနေတာပုံများတယ် cyber security ပြဿနာတော့တိတိလာကြီးဖြေရှင်းကြအောင်ဗျာအဲ့တော့အခုလက်ရှိမှာ threat detection SOC တခုဗျာ same တခုမှာအခုလက်ရှိကျွန်တော်ဒီဘယ်လိုအလုပ်လုပ်နေလဲဆိုတာပုံမှန်လို့ရှိရင်ကျွန်တော်ကဒီရေတော့ဒီသူတို့က permit of payment TTP ဥဒါတွေကိုကြည့်ပြီးတော့ trend data အားတွေကိုသူတို့ကြည့်ပြီးတော့လုံးလုံးကြတယ်ဥပမာ IP တွေ domain တွေ hash တွေကိုကျွန်တော် trend data source တွေကဝယ်လို့ရတယ်ရှုလို့ရတယ်အဲ့ဟာတွေသုံးပြီးတော့ကျွန်တော်ထဲမှာရှိတဲ့ data တွေနဲ့ match လုပ်တယ်ပြီးလို့ရှိရင်ဥစားဖြစ်တယ်နောက်ဆိုကျွန်တော်တခြား security appliance တွေဖြစ်တဲ့ဟို EDR တို့နောက် firewall ပါအစရှိတဲ့ဖြစ်ပေါ့အဲ့လိုမျိုးဟာတွေကလာတဲ့ဟာတွေကိုကြည့်လို့ရအောင်လောက်ကရှိတယ်နောက်ပြီးတော့ကျွန်တော်ဒီအဲ့တော့ကြောက်ဒီ attacker ရဲ့ tools တွေ tactics တွေကိုလေ့လာဟိုလောလာပြီးဥပမာဆိုလို့ရှိရင်ကျွန်တော်မရှိမလဲအဥပမာဒီ SID အဖွဲ့ဆိုလို့ရှိရင်ဘယ်လိုအလုပ်လုပ်လဲပေါ့နောက်ပြီးရှင်တခြားဒီတချို့အခုနောက်ပိုင်းဒီ official project campaign တွေသူတို့ဘယ်လိုလုပ်လဲသူတို့ရဲ့အားတွေကိုကျွန်တော်ဒီဥပမာဖြင့်ဒီ mandian တို့ဘာလို့အဲ့လို attract တဲ့ research ပြီးပေါ့ဟိုဒီသူတို့ research ထုတ်ထားပြီးပါလို့ကျွန်တော်ဖတ်တယ်ဖတ်ပြီးလို့ရှိရင်ဒါဒါဆိုလို့ရှိရင်ကျွန်တော်ဘယ်လို like ရှာမလဲ threat hunting လိုက်လုပ်တဲ့ဟာမျိုးရှိတယ်ဗျာနောက်ပြီးတော့ဒီ anomaly detection ပေါ့ကျွန်တော်ဒီvisualization နဲ့ statistical ကိုတော့အသုံးပြုတော့ visualization နဲ့ dashboard လေးစောက်ထားတယ်ကြည့်ပြီးတော့ဒီမှာ spike ဖြစ်သွားတယ်ပါအဲ့လိုမျိုးဟာတွေကိုတော့ဒီဒါပုံမှန်ကျွန်တော်အခုလက်ရှိချိန်မှာလုပ်လို့မရဘူးအဲ့မှာဒီပြဿနာတွေကဘာလို့ဆိုရှင်ကျွန်တော်ဒီခုနကပြော IP domain နဲ့ hash တွေကကျွန်တော်ကတက်လက်ရှင်ပြောင်းလို့ရတယ်ဒါလိုရင်အခုခင်ဗျာဒီဟိုကျွန်တော်ဟို experience ရဲ့လိုမျိုးတော်တော်တန်ရုံဒီ script ကဒီတရားတော်ဒါတွေကအကုန်လုံးကဟိုအလွယ်တကူ change နေတာဖြစ်သွားပြီနောက်ပြီးတော့ခုနကပြောဒီ attack က tools တွေ tactics တွေကိုဒီဟာကိုလုပ်တဲ့ခါကျတော့ကျွန်တော်ကဒီ analysis skill set ကအရန်လို့ကျွန်တော်ကဒီ total analysis ပြောင်းနေတဲ့ဒါအောင်ဆုံးလည်းမဟုတ်တော့ခက်ခဲတယ်ဘာလို့ဆိုတော့ကျွန်တော်ကဒီ case set ကလေ့လာရမယ့်ဟာတွေကအရန်များတဲ့ခါကျတော့လေအဲ့တော့ကျွန်တော်ဒီ same ဒီခုနကပြော anomaly detection ဒီ dashboard တွေပါရရလဲကောင်းတော့ကောင်းတယ်ဒါပေမဲ့ကျွန်တော်ကဒီခါကျတော့ same data site လို့ဖြစ်တယ်ဗျာကိုကဒီတခြားမကြည့်လို့ရှင် data တွေများပြီးတော့မကြည့်ရမယ်ဖြစ်တဲ့ဒီ data site လို့ဖြစ်တဲ့ပြဿနာတွေကလည်းရှိခဲ့တယ်ပေါ့အဲ့တော့ဒါဆိုလို့ရှင်အဲ့မှာကျွန်တော်အခုလက်ရှိဒီမှာ AI မှာဘယ်လိုမျိုးဒီဟာကိုဟုတ်လားခက်နိုင်မလဲပေါ့ကျွန်တော် AI သုံးပြီးတော့ဒီခုနပြောဒီ detection ပြဿနာတွေ professional တွေမျိုးရှိကျွန်တော်ဥပမာဒီ report ကဒီ anomaly detection ကျွန်တော်ဒီဥစားမှာ AI မှာဒီကျွန်တော် algorithm တွေရှိတယ်AI မျိုးဆို machine learning မှာပေါ့ကျွန်တော်ဒီ clustering လုပ်တဲ့ဟာတွေ gaming လို့ပေါ့ဒီအရသာဒီမမြင်ဘူး unsupervised learning ပေါ့ကျွန်တော်ခေါ်တာဒီမမြင်ဘူးတဲ့ data တွေကိုဥစားဒီအစုစုလေးဖွဲ့ထားပြီးလို့ရတယ်ဗျအဲ့ကြောင့်ကျွန်တော်ဒီတချို့အနောက် level က traffic ဒီဟိုဒီတော်လကောင်ဒါမှမဟုတ်ရှင်ကျွန်တော်ဒီဟောပါဖြင့် window မှာဆိုရှင်ကျွန်တော် process တွေထွက်လာ process command line တွေရှိတယ် process call ဝါတဲ့ဟာတွေရှိတယ်အဲ့လိုမျိုးဟာတွေမှာဟိုဒီ cluster ခွဲထားတယ်ဒါဒီ cluster ကဖြစ်နေကြ cluster ဒါအသိမမြင်ဘူးလေ cluster ပြီးတော့ clustering လုပ်ပြီးတော့ကျွန်တော်ဒီ anomaly detection နဲ့ကျွန်တော်ဒါပေမဲ့ analysis case တော့ထပ်လို့ရအောင် anomaly detection နဲ့ကျွန်တော်ထပ်ပြီးလုပ်လို့ရတယ်နောက်ခွာအဲ့ဟာတစ်ခုရှိတယ်နောက်တစ်ခါကျတော့ကျွန်တော်ဒီ cyber security SOC မှာကျွန်တော်ကြည့်ရတဲ့ဒီ data တွေက test data ကြီးပဲအဲ့တော့ကျွန်တော်ဒီအခုလက်ရှိနောက်ပိုင်းခေတ်စားလာ neural network processing ဖြစ်တဲ့ဒီ recurrent neural network တို့ LSTM တို့နောက်ပြီးတော့ကျွန်တော်တခြားအဲ့ဟိုကအဲ့ network တွေနဲ့ကျွန်တော်ကဒီကျွန်တော်လိုချင်တဲ့ data train လုပ်ရတယ်ဥပမာဆိုလို့ရှိရင်ကျွန်တော် sure ကျွန်တော်တို့ဒီဟို network data မှာ http layer ကိုကျွန်တော် monitoring လုပ်တယ် sure အများကြီးလာတယ်ဥပမာဒီ ip sure အများကြီးလာကျွန်တော်ဒီဟာမှာမကောင်းတဲ့ဟာဒါပါဆိုကျွန်တော်ပြောပြီးတော့ train လုပ်ရလို့ရှိရင်နောက်တစ်ခါလာခဲ့လို့ရှိရင်ကျွန်တော်ဒီဟာကိုဘယ်လိုတကူဒီမှာပြန်ပြီးတော့ဥစား predict ပြန်လုပ်ပေးနိုင်တယ် detection ပြန်လုပ်ပေးနိုင်တယ်ပေါ့အဲ့တော့အဲ့လိုမျိုးနေရာမှာသုံးရတခြား area တွေလည်းရှိတယ်ကျွန်တော်ဥမာဆိုလို့ရှိရင် mail ဥစား exe binary exe တကူဘာလို့ဆွဲချလိုက်တယ်ကျွန်တော် network level မှာမြန်လို့ရှိရင်အဲ့ကောင်ကျွန်တော်ဒီ artifact တွေ extract လုပ်ပြီးတော့ဒီကောင်ကကောင်းလားဆိုးလားဆိုပြီးဆုံးဖြတ်တဲ့ဟာလို့ပေါ့ကျွန်တော်ဒီဟာတွေလုပ်လို့ရတယ်ဒီ use case တွေကတော့အများကြီးရှိတယ်ဒါကျွန်တော်လေ့လာလို့ရတယ်ဒါပေမဲ့ကျွန်တော်ဒီလုပ်လို့ရတယ်ကျွန်တော်အဲ့ထဲမှာပါကျွန်တော်ဒီကျွန်တော်အခုလက်ရှိဒီ slide မှာကျွန်တော်တချို့ဟာလေးတွေကျွန်တော်ခုနကဒီ supervised learning နည်းနည်းနဲ့တော့ကျွန်တော်အော် NLP ဒီ LLL ဟိုဒီ recurrent neural network ကိုတုံးပြီးတော့ကျွန်တော်ဘယ်လိုလုပ်လို့ရမလဲဆိုတာဟိုဒီမှာကျွန်တော်လည်းဒီ drive လုပ်ပြီးဆွေးနွေးပါမယ်ပေါ့ဟုတ်အာဒီဒီ MR ဟာနဲ့ဒီဟာတော့ community ကဆက်ပဲဆွေးနွေးပြီးလေဟုတ်ကောင်းပြီအော်ဟုတ်ဟောကျွန်တော် support လေးလုပ်ပါဦး
Hello. Go to the hat. Yes, yeah, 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 yeah. Okay. Yeah, yeah, we can. Hello. Oh, yeah, I'm ဟုတ်ကဲ့ဟုတ်ကျွန်တော်အမေဟုတ်ကျွန်တော်နာမည်အမေမြတ်ပါဟုတ်အဲကျွန်တော်ကဒီအခုဒီ probability ပထမဆုံးဒီ data set နဲ့ probability တွေကိုတုံပြီးတော့အရင် prediction ဘယ်လိုလုပ်လဲဆိုတာကိုပြောမယ်အဲ့ဒီဟာဒီ first generation machine learning model တွေပြီးတော့ဒီတကယ် machine learning model မှာဆိုရင်ဟုတ်အဲ့တော့ဒီဟာကကျွန်တော်တို့ probability နဲ့ဒီ statistics တွေတုံပြီးတော့လုပ်တဲ့အတွက်ဒီတွေ့ရတာအခြေခံလေးပေါ့ကျွန်တော်တို့အရင် deep dive ပြီးတော့တော်တော်မဟုတ်ဘူးဒီ probability ဆိုရင်ဘယ်လိုမျိုးပဲဒါဆိုရင်ဒီ case study ရဒီဖက်ခဲ့တင်တဲ့ဟာကိုပဲပြောထားတာကျွန်တော်တို့ဒီ ဖြစ်လာတာကဒီ given ဆိုတဲ့ပုံစံဥမာဒီ question 2မှာဆိုရင် question 1 ဒီ given given form the formula အတိုင်းကျွန်တော်တို့က guess လုပ်လို့ရတယ်ပေါ့အဲ့ဒီဟာကိုဒီ knife phase ဆိုတာနာမည်ကြီးပဲဒီ machine learning ကိုစပြီးလေ့လာမယ်ဆိုရင်ကျွန်တော်တို့ဒီကနေပဲစကြအများကြီးတယ် course တွေပါလေအဲ့တော့ဒီကောင်ကိုတုံးတာကတော့ဒီမှာအောက်မှာရေးထားသလိုပဲအောက်ဆုံးကျောင်းမှာရေးလို့ပဲ spam detection တို့ဒီ sentiment analysis topic classification အဲ့လိုပုံစံမျိုးတွေမှာသုံးတယ်နောက်ထပ်တကယ် ml machine learning model တွေရဲ့ supervised learning model တွေမှာလည်းဒီ တစ်ခုအနေနဲ့ထည့်သုံးလို့ရတယ်ပေါ့လေအဲ့တော့ ဒီဘက်မှာဆိုကျွန်တော် span detection အတွက်ကျွန်တော် lab lay တစ်ခု ကျွန်တော် run ထားတဲ့ model ပုံစံလေး တစ်ခုကိုကျွန်တော် lab lay နဲ့ပြမယ်။ဒါ image တွေကိုကျွန်တော် image တွေကနေ span ပေးတာဖြစ်တယ်မဖြစ်ဘူးဆိုတော့ရွေးရပါဦး။ဟိုနေတော့မဟုတ်။အဲ့တော့ဒါကကျွန်တော် run ထားတယ်။ကျွန်တော်ဒါတွေကဒီ model ဒီ program ကကျွန်တော်ကြိုး run ထားတယ်။ဒါဆိုကျွန်တော် run တဲ့ data ပေါ်မူတည်ပြီးတော့ ဒီကောင်ကဒီ data train လုပ်ရတဲ့အချိန်တွေဘာတွေကကြာတယ်ကွန်ပျူတာကလည်းနည်းနည်းလို့တော့အဲ့တော့ okay
ဒါဒါအရင်ဆုံးဒါ module တွေကကျွန်တော်တို့တုံးတာဆိုရင်နာမိုင်တို့ banner တို့ကဒီဟိုနေဖြစ်ပါတယ်တော်တော်များများသိတဲ့ module တွေပါပဲအဲ့တော့ပထမဆုံးဘာလုပ်လဲဆိုတော့ဒီ module ရဆိုရင်ဒီကျွန်တော်တို့ရေးထား program မှာကျွန်တော်တို့ဒီ file တွေရှိရယ် file တွေဒီ exercise data တော့ error တွေမှာကျွန်တော် hand ဖြစ်တဲ့ file တွေ span ဖြစ်တဲ့ file တွေရှိတယ်အဲ့တော့အဲ့ file တွေကိုကျွန်တော်အရင်ဆုံးemail ကို export ထုတ်တာဗျအဲ့ email ကိုကျွန်တော်အရင် file read တယ်ပေါ့ပထမဆုံးကအဲ့ file read အခါမှာကျွန်တော်ကဘယ်လို read လဲဆိုတော့ဒီ asset ဟောဗါလဲ path directory path ပေါ့ read လုပ်တယ်ဘာလို့လုပ်လဲဆိုတော့ကျွန်တော်ကအဲ့လုပ်တဲ့အချိန်မှာကျွန်တော်ဘယ်ဟာတွေက hand file ဘယ်ဟာတွေက span file တွေကဒီ directory path နဲ့ခွဲထားရမလို့အဲ့တော့ file list တို့hand file list တို့ကိုကျွန်တော်က reload လိုက်တယ် reload လိုက်ပြီးတော့ဟိုကfile ရဲ့ total file ကိုကြည့်မယ်ဆိုရင်ကျွန်တော် upload ထုတ်ထားတဲ့အချိန်မှာဆိုရင်ဒီမှာ total file က31,800 လောက်ရှိတယ်။ ham အဲ့ဒီထဲမှာ ham က36,000ဒီကောင်က14,000ပေါ့။အဲ့တော့ data set ကကျွန်တော်တို့ဒါ train လုပ်မဲ့ train လုပ်တာကို test လုပ်တာကိုတော့ပေါ့လေ။ data set ကအများကြီးတော့မဟုတ်ဘူး။ဒါပေမဲ့ကျွန်တော်တို့ဒီ lab address ဆိုရင်လုံလောက်တဲ့ပမာဏမျိုးပေါ့။အဲ့တော့အဲ့ email တွေကိုအရင်ဆုံး read လုပ်လိုက်ပြီဆိုရင်ကျွန်တော်တို့ရလိုက်အဲ့ email တွေအကုန်လုံးကဒီ file list တွေထဲမှာဝင်နေပြီ။ဝင်နေပြီဆိုရင်ကျွန်တော်ကအဲ့ image ဒီထဲကနေပြီးတော့ကျွန်တော် data ကျွန်တော် input data လက်ခံပြီဆိုရင်တော့အများနဲ့ data cleansing အရင်လုပ်ပေးရမယ်ကိုလိုကိုမလိုချင်တဲ့ကိုထက်မစဉ်းစားချင်တဲ့ data တွေကိုကျွန်တော်ဖြတ်ပစ်တာကောင်းတယ်ပေါ့ဘာလို့ဆိုတော့မဟုတ်ရင် compute power compute ကပို့ပြီးတော့အများကြီး computation power အများကြီးပို့လို့မပို့အချိန်ကျနေမှာပေါ့အဲ့တော့အရင်ဆုံး data cleansing လုပ်ဖို့အတွက်ဆိုရင်ကျွန်တော်က email span ဖြစ်ဖြစ်ဖြစ်ကိုစဉ်းကျင်ကျွန်တော်ကအများသောဖြစ်ကျွန်တော် contact email ရဲ့ content ကိုပဲကြည့်နေတာများတယ်။ header တွေမှာလည်းဖြတ်ကောင်းဖြတ်နိုင်တဲ့ span နေနဲ့ထည့်တာဒါပေမဲ့ span လို့ပြောလို့ရလောက်တဲ့ point တွေရှိနိုင်တယ်ပေါ့။ဒါပေမဲ့လည်းကျွန်တော်ကအခုဒီ example မှာဆိုရင်ဒီ email ရဲ့ content ဖြစ်တဲ့ body နဲ့ subject ကိုပဲကြည့်ပြီးတော့လုပ်မယ်။အဲ့တော့ဒီဟာကကျွန်တော် detail တော့မသွားတော့ဘူး။ code ကကျွန်တော်ပြီးရင်လည်းဒီကျွန်တော်လုပ်တဲ့ lab တွေကို repo မှာgit မှာ share ပေးမယ်ထင်တယ်။အဲ့တော့ဒီမှာဆိုရင်သူလောက်သွားတာရှင်းတယ်။ပါလို့လဲဆိုတော့ဥမာ email header တွေကိုဒါတွေနဲ့စရင်ဖြတ်တယ်ဒါနဲ့စရင်ဖြတ်တယ်ဆိုတာမဖြတ်ခင်ပါဗျာဒီမှာပထမဒီမှာအရင်ဆုံး email တွေ email file တွေကြောင်းချင်းစီဖတ်လိုက်တယ်ဖတ်လိုက်ပြီးတော့ subject နဲ့စတဲ့ဟိုဟာ subject value စတော့မှာပဲသူက data စယူမယ်လို့ပြောတာအဲ့တော့ subject မတိုင်ခင်အရှိရလာသမျှစာကြောင်းတွေအကုန်လုံးက header ထဲမှာပါတယ်ပေါ့ email ဟို message ကြီးတွေကြီးလိုက်ရင်ပါလို့မျိုးပဲအဲ့တော့ subject line နဲ့စယူမယ်အဲ့ subject line အောက်မှာမှာတစ်ခါလေကြာရင်ဒီလို header တွေပါတတ်သေးရဲ့အဲ့တော့အဲ့ header တွေကိုလည်း exclusion list ထည့်ပြီးတော့ exclusion လုပ်လိုက်တယ်ဗျာလုပ်လိုက်ပြီးတော့အဲ့ဟိုဒီ subject line ရဲ့အောက်က body of message ရဲ့ကိုကျွန်တော်က words တစ်ခုချင်းစီအဲ့စာကြောင်းတွေကိုစာလုံးတွေကို words တစ်ခုချင်းစီအတိုင်းကျွန်တော် word စကားလုံးတစ်လုံးချင်းစီအတိုင်းကိုကျွန်တော်က list နဲ့ထည့်ပြီးတော့တိမ်ပြီးယူလိုက်တယ်ပေါ့အဲ့တော့ဒီမှာဆိုရင် ham words span words ဆိုပြီးတော့ရှိလိုက်မယ်ဒီမှာ forward အဲ့တော့ words တွေအကုန်လုံးဒီမှာထည့်လိုက်အဲ့တော့ total number of ham words ကဒီလောက်ရှိတယ် span words ကဒီလောက်ရှိတယ်ဒါကကျွန်တော် data ကို preparation လုပ်တာကျွန်တော်ဒီ training data အဲ့တော့ကျွန်တော် training ham မှာapproach နောက်ခုနဲ့သွားလို့ရကျွန်တော်ပထမဆုံး basic statistics approach နဲ့နောက်မှာ naive approach နဲ့သွားတယ် basic statistics approach မှာကဘာလုပ်တာလဲဆိုတော့ရှင်းတယ်ဒီစကားလုံးတွေက ham word တွေကို ham word နဲ့ span word တွေကိုကျွန်တော် trained data တွေမှာသွားကြည့်ရ trained data မှာမှဒါ function ရေးတယ် okay ဟုတ်တယ် trained data မှာကျွန်တော်က total မှာကျွန်တော်တို့ total file တွေကအပေါ်မှာကျွန်တော် file number ရှိခဲ့တယ်3000ham ကဒီလောက်ရှိပြီးတော့ span ဒီလောက်ရှိရဆိုမြင်ကျွန်တော်ကအကုန်မ train တော့ဘူးပထမဆုံး1000နဲ့ ham 1000နဲ့ span 1000ကိုမ train လိုက်မယ်နောက်ကကျန်ငယ် data တွေကိုကျွန်တော်ကတက်ဆင်လုပ်တဲ့နေရာမှာတုံးမယ်ဘာလို့ဆိုတော့ကျွန်တော်က train လုပ်တဲ့ data နဲ့အဲ့ဒီ model ကိုကောင်းမကောင်းပြန် test လုပ်ဖို့အတွက် data နဲ့ကတူလို့မရဘူးတူနေကြတော့100%ဟိုအဖြစ်နေမှာပေါ့တကယ်ဆိုရင်ပြန် test လုပ်တာနဲ့စ train နဲ့ data နဲ့အတူလို့မရအောင်အဲအဲ့တော့ကျွန်တော်ကစ train တော့ပထမဆုံး file 1000ပဲယူပြီးတော့ train နေဒါပေမဲ့ပြန် test လုပ်တဲ့အခါကျရင်ဒါပြန် test လုပ်တယ်ပြန် test လုပ်တော့ကျွန်တော်ကဒီမှာ test လုပ်တာဒီမှာအဲ့တော့ပြန် test လုပ်တော့နောက်ကဒီ1000ကနေ14000အထိ file နေနောက်က file 4000 4000ပဲယူပြီးတော့ပြန် test လုပ်တယ်ပေါ့အဲ့တော့သူလုပ်သွားတဲ့ပုံစံဘယ်လိုလုပ်လဲဆိုတော့ကျွန်တော် file name define ပေးလိုက်အဲ့ file name define ကိုရလာရင်အဲ့ file name ကစကားလုံးနဲ့အကုန်ယူပြီးတော့အဲ့စကားလုံးနေတိုင်းမှာအဲ့စကားလုံးတစ်လုံးချင်းစီက hardware ထဲမှာဘယ်နှလုံးဘယ်လောက်ပါလဲပိုင်း through life မပါ
မပါဘူးဆိုရင် false လာအဲ့တော့အော် sorry ham word ထဲမှာပါတယ်ဆိုရင် ham word ရဲ့ nam ham နဲ့မှာ true တယ် span word ထဲမှာပါတယ်ဆိုရင် nam span နဲ့မှာ true တယ်အဲ့တော့ဒီမှာဆိုရင်ဟို nam word နဲ့ဗာလေ ham နဲ့ span နဲ့ဘယ်လောက်ပါကျွန်တော်ပေးလိုက်တဲ့ file နဲ့email ထဲမှာဘယ်စနှလုံးကတော့ ham ဖြစ်ပြီဘယ်နှလုံးကတော့ span ဖြစ် span နဲ့မှာပါတဲ့များတယ်ဆိုတာကိုပြောပါတယ်ပြီးတော့ဒီက testing data နဲ့ကျွန်တော်ပြန် train တဲ့အခါကျရင်အဲ့တော့ကျွန်တော်ထွက်လာတဲ့ဟာ number of ham က number of span tab ဒီမှာ number of ham က number of span tab ပိုများတယ်ဆိုရင်ဒါကဒီ email ကိုကျွန်တော်က ham ဖြစ်တယ်လို့ command လို့ရတယ်ပေါ့အကယ်၍ number of span ဒါ number of ham tab ပိုများတယ်ဆိုရင်ဒါကဟို span ဖြစ်တယ်လို့ပိုသတ်မှတ်တယ်အဲ့တော့ကျွန်တော်ကအဲ့ဟာအဲ့လိုပုံစံနဲ့ကျွန်တော်က condition set ပြီးတော့ဒါဟို testing data ပေါ်မှာ run လိုက်တဲ့အခါကျတော့ accuracy ကဒီလောက်ရတယ် testing data 4000ပေါ်မှာအဲ့တော့ဒါဆိုရင်ဒါကျွန်တော်ဘာ probability မှမသုံးသေးဘူးဘာ Yodelan data ကို words ကိုကောင်းလို့ပြီးတော့တွက်တဲ့ accuracy တော်တော်မဆိုးဘူးလို့ပြောလို့ရတယ်ဒါပေမဲ့ improve flow လို့ရလာပေါ့အဲ့တော့ naive approach နဲ့သွားမယ်ဆိုရင်ကျွန်တော်ကဒါအပေါ်ကဟိုအပေါ်မှာကျွန်တော် data cleaning လုပ်တဲ့အပိုင်းတွေအပေါ်မှာလုပ်ထားရတာပဲဒါပေမဲ့naive approach ဆိုရင်စကလုံးတစ်လုံးချင်းစီရဲ့probability ကိုကျွန်တော်ကအရင်တွက်ဖို့လိုတယ်။ဥပမာဘယ်လိုပြော email ကျွန်တော်ပေးလိုက်တဲ့ file ထဲမှာရှိတဲ့စကားလုံးတစ်လုံးချင်းစီက span ထဲမှာဖြစ်နိုင်တဲ့ probability span ဖြစ်နိုင်တဲ့ probability ham ဖြစ်နိုင်တဲ့ probability အဲဒီကောင်ကိုတွက်တယ်။အဲဒါတွက်ဖို့ဆိုရင်အရင်ဆုံးတစ်လုံးချင်းစီရဲ့ frequency ကိုစကားလုံးတစ်လုံး words တစ်လုံးချင်းစီရဲ့ frequency ကိုယူတယ်။ယူပြီးတော့ဒီမှာဆိုရင် span minus နဲ့ ham minus span minus ဆိုတာကအလုံးစားဒီကောင်ရဲ့ what တလုံးချင်းစီရဲ့ probability ကိုလုံးမယ်ဆိုရင်ဒီမှာအဲ what တလုံးချင်းစီရဲ့frequency ကိုယူပြီးတော့အဲ total train data total train data ဆိုတာအဲ span ဆိုတဲ့ span ပေါ့ span ရဲ့ total နဲ့စားလိုက်ရင်အဲ span အဲစကားလုံးတလုံးရဲ့ span ဖြစ်နိုင်တဲ့ probability ကိုရတယ်ဒီမှာဘာလို့1နေနဲ့လောက်တာလဲဆိုတော့1နေ2တွေပေါင်းထားလဲဆိုတော့အဲ့ဒါကတော့အော်မသိမသိကအပရိုးချ်နဲ့တော့ဆိုင်တယ်ဘာလို့ဆိုတော့သူကနောက်ပိုင်းကျရင်ဗျာကျွန်တော်ပထမဆလိုက်မှာပြောရသလိုပဲဒီကောင်းရဲ့ formula ကမြောက်မှာဒီ formula ဒါအမြောက်တင်နေတာအဲ့တော့မြောက်မှာဆိုရင်အကယ်၍ဒါဟို program ထဲမှာ0ဖြစ်နေမှာဆိုရင်အကယ်ကျွန်တော်အစ်စ်ထည့်ပြလိုက်တဲ့ words ကဒီစလုံးတစ်လုံးဗာလဲ words email တွေကစကလုံးတစ်လုံးက train ထားတဲ့ data တွေမှာလုံးဝမပါဘူးဆိုရင်ဒီကောင်0ဖြစ်မယ်0နဲ့နောက်ပိုင်းဟာတွေနဲ့ check လောက်မြောက်အကုန်0ဖြစ်သွားမှာဆိုတော့ကျွန်တော်က0ဖြစ်လို့မရဘူး1ဖြစ်လို့ရတယ်ဆိုတော့ဒီကောင်ကိုပေါင်းတယ်ဒါပေမဲ့ hammer လည်း1ပေါင်း span မှာလည်း1ပေါင်းတော့ total မှာကြတော့ကျွန်တော်က2ပေါင်းပေးမှရတယ်အဲ့လိုပုံစံမျိုးဒါကတော့နည်းနည်းဟို theory သင်ချာတဲ့နည်းနည်းတော့ဟိုနေဖြစ်တယ်အဲ့တော့ထားပါတော့ဒီစကလုံးလုံးချင်းစီရဲ့ span နဲ့ ham နဲ့span ဖြစ်နိုင်ရေ ham ဖြစ်နိုင်ရေပြောချင်တာ probability of span နဲ့ probability of ham နဲ့ရသွားပြီဆိုရင်ကျွန်တော်ကအဲ့စကလုံးအဲ့ email ထဲမှာပါတဲ့စကလုံးတစ်လုံးချင်းစီရဲ့ probability တန်ဖိုးတွေရဲ့ product ကိုယူလိုက်ရင်ဒီ email က hamness ကဒီ email က hamness ဘယ်လောက်ရှိရဲ့ spamness ဘယ်လောက်ရှိရဲ့ဒါက variable name ကတကယ် grammar ရမှန်လားမမှန်လားတော့မသိဘူးအဲ့တော့ဒါဒီတိုင်းထားတဲ့ဟာအဲ့တော့ဒီကောင်ရဲ့span ဖြစ်နိုင်တဲ့ value နဲ့ ham ဖြစ်နိုင်တဲ့ value ကိုပြီးရင် compare လုပ်တယ်ပေါ့အဲ့ဒီ compare လုပ်လိုက်တော့မှာပဲတော့ဟာ ham or span ဆိုရင်သတ်မှတ်လို့ရတယ်ဥပမာကျွန်တော်တို့ဒါက function ဒါက model ကျွန်တော်တို့ testing data ပေါ်မှာစမ်းမယ်ဆိုရင်ထုံးစံတိုင်းပဲပထမ1000ကကျွန်တော်အပေါ်မှာ train ခဲ့တယ်ခုက1000နဲ့14000အထိပဲယူတယ်14000အထိယူပြီးတော့ခုနပြောလို့ဒီ ham ဖြစ်တဲ့ result email sorry finder ဖူးထည့်ပြလိုက်လို့အဲ့ find နဲ့အဲ့ find 4000ထည့်ပြ4000ထည့်ပြလိုက်တယ်4000ထည့်ပြလိုက်တဲ့ထဲမှာမှမှာ ham တကယ် ham ဖြစ်မှန်သိတဲ့4000ထည့်ပြလိုက်လို့အဲဒီ ham result ကတကယ်ဆိုရင်ပဏ္ဏလုံးရှိတဲ့ပုံမူတည်ပြီးတော့ accuracy ပြန်ထွက်တယ်ဒါက percentage ပြန်ရှာလိုက်တာပဲအဲ့တော့ span လည်းအတူတူပဲထွက်လာတဲ့ဟာဆိုရင် ham accuracy နဲ့ span accuracy span accuracy ကတော့ 99.35 ဆိုတော့ကျွန်တော်ပထမ statistic အရာတွက်တဲ့ 98 ထက်တော့ပိုပြီးတော့တော်တော်ကောင်းသွားတယ် accuracy တော်တော်ကောင်းလာလို့ပြောလို့ရတယ်ဒါပေမဲ့ ham accuracy မှာကျွန်တော်ကနည်းနေဘာလို့ဘာလို့ဒီမှာဆို86က76ပဲ ham accuracy ကကျသွားတယ်ဘာလို့ကျသွားလဲဆိုတော့ဟာတော့ပြန်ပြီးတော့အဖြေရှာကြည့်ရအောင်အဖြေရှာကြည့်တဲ့ခါကျရင်ကျွန်တော်ကအရင်ဆုံးကျွန်တော်ထည့်ပြလိုက်တဲ့ data တွေကိုပြန်ပြီးတော့ ham or span ကို track ကြည့်လိုက်တဲ့ခါကျရင်ဒီမှာဆိုရင် ham or ဒါက ham ဖြစ်နိုင်ရဲ့ haminess ရဲ့ spaminess value ရဲ့အဲ့တော့ ham ဖြစ်နိုင်ရဲ့ဒီကောင်ဆိုရင် e power minus 107 e power minus 95ဆိုတော့ဒီ minus 95ကပိုကြီးရဲ့အဲ့တော့ span ဖြစ်နိုင်ရဲ့ပိုကြီးရဲ့အတွက် false ဒါက
ဒါကျွန်တော်ရဲ့ဒီကျွန်တော် model ရဲ့ formula ပေါ့အဲဒါပေမဲ့ဒီနေရာမှာဆိုကျွန်တော်က00တွေဖြစ်နေဘာလို့00တွေဖြစ်နေရလဲဆိုတော့ရှင်းနေအဟိုဟာဘာဖြစ်ဘာလို့00တွေဖြစ်နေလဲဆိုတော့ဒီ combination ဒီ numeric ဘယ်လိုပြောမလဲဒီကျွန်တော် program ညာ PC ညာတင်ပြီးတော့ဒီ numerical value တွေကို calculate လုပ်တဲ့နေရာမှာသူရဲ့ maximum limitation ရှိတယ်ဒီကောင်ကဥမာတက်မောင်းမှာ -267ဒါ269တော့ရှိနေပြီအဲ့တော့အရန် value တွေကအရန်ကြီးကိုနည်းနေသိနေပြီပေါ့လေသိနေတဲ့ဟာတွေကိုကျွန်တော်ရဲ့ formula ရအကုန်လုံးကိုတစ်လုံးစကလုံးတစ်လုံးချင်းစီတိုင်းကို product နဲ့မျက်မျက်ဝါဆိုတော့ခဏ value တွေကပို့ရောက်သိရောအရန်သိသွားချိန်မှာဒီသူ့ရဲ့ limit ကိုကျော်သွားလို့သူတို့ကဒီမှာဆိုရင်တချို့ value တွေမှာဟိုမဖြစ်တဲ့ value တွေဖြစ်ပါလာတာပေါ့အဲ့တော့ calculation ကမလုံးနိုင်တော့တဲ့အချိန်မှာအဲ့ဟာကိုကျွန်တော်ကတခြား approach နဲ့ဆက်ပြီးတော့လုံးလို့ရတယ်လုံးလို့ရတယ်ဆိုတော့ကျန်နေမဲ့ပြောမယ်ဆိုဥမာထားပါတော့ဥမာ10နဲ့10နဲ့ကိုကျွန်တော် product မြောက်တဲ့ခါမှာ1000ရရဟုတ်တယ်မလားအဲ့ဒါကိုကျွန်တော်ကဒီတိုင်းမြောက်ရင်ခဏအရင်ကြည့်ရလေအဲ့ဒါကိုကျွန်တော်က lot တန်မိုးတွေနဲ့တွက်မယ်ဆိုရင်ဒီလိုမျိုးတွက်မယ်ဆိုရင်ဒါအကုန်လုံးကိုဒီရခဲ့တဲ့ value တွေကို lot တန်မိုးနဲ့တွက်မယ်ဆိုရင်10 100 1000ဟုတ်တယ်နော်အဲ့တော့ဒီမှာဆိုရင်10က lot down ကို base down နဲ့ယူမယ်ဆိုရင် 1 2 3 အဲ့တော့ကျွန်တော်တို့ကိုဒီကျွန်တော်က calculate လုပ်တဲ့ခါမှာဒီလိုပုံစံနဲ့တွက်ပြီးတော့အဖြေထုတ်မလား lot တန်မိုးနဲ့ယူပြီးတွက်မယ်ဆိုရင်ကျွန်တော်ကကနန်တေးတေးလေးကို calculation power processing power နည်းနည်းလေးနဲ့ထည့်ပြီးတော့တွက်ပြီးတော့အဖြေထုတ်လို့လည်းရတယ်။ဒါကတော့ကျွန်တော်ပို့ပြီးတော့ပို့ကောင်းအောင်လုပ်လို့ရတဲ့ approach တွေပေါ့။အဲဒီတော့ဆက်ပြီးတော့ဒီလုပ်လို့ရတယ်။ကျွန်တော်တို့ကဒီ presentation မှာလည်းတော့အလောက်ထိမသွားတော့ဘူး။မသွားတော့ဘဲနဲ့နောက်တစ်ခုဆက်သွားတာပေါ့။နောက်ဆုံးဆက်သွားမယ်ဆိုရင်ဒါအဲဒီဟာပထမ probability ရို probability တွက်ပြီးတော့ဒီထွက်လာတဲ့processor ဒီပေါ့ accuracy ဒါဆိုရင်နောက်လည်း machine learning ကိုရောက်လာတယ် machine learning နဲ့ရောက်လာတဲ့အခါမှာတော့supervised learning နဲ့ supervised learning ပေါ့ supervised learning ကခုနကကိုစောဝင်းကပြောလို့မျိုးပဲဒီကျွန်တော်အရင်တော့ဖြစ်ခဲ့တဲ့ data တွေပေါ်မှာမူတည်ပြီးတော့ဘာနောက်ဘာဖြစ်မလဲဆိုတာကိုကြည့်တာဒီ unsupervised learning ဆိုရင်တော့ကျွန်တော်က data raw data ကိုထည့်ပြလိုက်တယ်အဲ့ဒီဟာကသူ့ပေါ်မှာရှိတဲ့ဖြစ်နိုင်တဲ့ feature တွေပေါ်မူတည်ပြီးတော့သူ့သူ cluster တွေခွဲပေးတယ်ပေါ့ခွဲပေးတဲ့ model ပုံစံမျိုးပဲအမှား class ဒီ unsupervised ကိုအရင်သွားမယ် unsupervised မှာဆိုရင်ကျွန်တော် gaming cluster ဆိုပြီးတော့နာမည်ကြီးတယ်ရှိလဲရှိ clustering ကဲဆိုရင် clustering လုပ်ပြီးတာကျွန်တော်က data တွေကိုအပြုံလိုက်ပြတ်ထည့်လိုက်တယ်ပြီးတော့ clustering သူက cluster ခွဲပေးမယ်ဆိုတာကလွယ်တယ်ဘာလို့ဆိုတော့ကျွန်တော်ဒီမှာ example မှာလုပ်တဲ့လိုမျိုးပဲ model ကို model ကိုခေါ်သုံးလိုက် gaming model ဆိုတော့ gaming function ခေါ်သုံးပြီးတော့ကျွန်တော် cluster ဘယ်လောက်လိုချင်တယ်ဆိုပြီးပြောလိုက်အဲဆိုရင်သူကသူဒီမှာသူ cluster ခွဲပြီးမယ်ပေါ့ဒါပေမဲ့အဲ့ cluster တွေကဘာသဘောဘာလို့ဆိုလို့ကျင်တာလဲဆိုတော့ကျွန်တော်ကတိပူကပို့ပြီးတော့ခက်တဲ့အပိုင်းပေါ့အဲ့တော့အဲ့ဟာကိုပြောတာဒါက gaming clustering ရဲ့နည်းနည်းဟိုသူရဲ့အလုပ်လုပ်ပုံပေါ့သူကအရင်ဆုံးဒီမှာ data ရရှိတယ် data ရရှိတာကိုကျွန်တော်လိုချင်တဲ့ cluster number ပေါ့မတူဘူးဥပမာနှစ်ခုလိုချင်နှစ်ခုခွဲပြီးတယ်အဲ့နှစ်ခုကနေမှသူက point တွေအကုန်လုံးကနေပြီးတော့သူနဲ့ဘယ်ဟာနီးလဲဆိုပြီးတော့အဲ့ကလကျွန်တော် point နှစ်ခုရဲ့ဘယ်ဟာနေရနေနေတဲ့ဘက်အချောင်းကို cluster နှစ်ခု꿰လိုက်တယ်꿰လိုက်ပြီးွားရင်နံပါတ် step 3မှာဆိုရင်အဲ့ point နေရအဲ့ပထမဒီနေရာမှာရှိနေရနေပြီးတော့နောက်ထပ် step ပြောင်းရင်သူကဒီ central ကိုနေရရွှေ့ရဘယ်လိုရွှေ့လဲဆိုတော့ဒီ point နေအကုန်လုံးကနေမှာ average ကိုပြန်ရှာပြီးရွှေ့ရအဲ့လိုမျိုးတစ်ဆင့်ပြန်ပြီးတော့ repeat လုပ်သွားပြီးရွှေ့ရွှေ့ရွှေ့တဲ့ခါမှာနောက်ကျရင်ဒီ point ကနေရမရွှေ့တော့တဲ့နေရာကျရင် gaming cluster ရပ်သွားပြီပေါ့ရပ်သွားတဲ့ခါကျရင်ကျွန်တော်ကဒီမှာလုံးဝ different cluster နှစ်ခုရောက်ပါပြီဒါက data clustering အဲ့တော့ဒီကောင်ကဘာမှသုံးလဲဆိုတော့ network data clustering မှာသုံးတယ်ကျွန်တော်ပုံမှန်ဆိုရင်ဒီ network ရဲ့ control တွေပေါ့ control တွေမှာသုံးဒါ example အနေနဲ့ကျွန်တော်ကြည့်လို့ရတယ်ဥမာဘယ်ဟာတွေပေါ့ cluster ဖြစ်နိုင်လဲဆိုတော့ဥမာ source IP destination IP port number connection duration byte transfer အဲ့လိုပုံစံမျိုးတွေပုံမှာကျွန်တော်က cluster တွေဖြစ်လာနိုင်တယ်ပေါ့လေအဲ့တော့အဲ့ gaming data cluster ကိုတစ်ချက်နည်းနည်းသွားကြည့်မယ်ကျွန်တော်ဒီ gaming မှာဆိုလဲကျွန်တော်ကအရင်ဟိုအရင် in depth တော့သွားမှာမဟုတ်တော့ဒါလိုအပ်တဲ့ module တွေထည့်တာပဲပြောရရင် console မှာဆိုရင်ကျွန်တော်ကထုတ်တဲ့အတိုင်းကျွန်တော်က data ကိုဖတ်ပြီးွားရင် clean စစ်လုပ်ရမယ်ဥမာကျွန်တော်ဒါ seek ကထွက်လာတဲ့ဥမာ seek ideas ကထွက်လာတဲ့ console တွေပေါ့ console တွေမှာကျွန်တော်ကအဲ့ဒီဟာကိုဒီ column name ကိုဟိုထားခြင်းနဲ့နာမည်အတိုင်းပြန်ထားတာပေါ့တကယ်ဆိုရင်သူရဲ့ default ဆိုရင် org.byte ပါတော့အဲ့လို ISP.byte ပါအဲ့လိုပေါ့အဲ့လိုပုံစံမျိုးတွေအဲ့ဒါကိုကိုထားခြင်းနဲ့ column name တွေအရင်ပြောင်းလိုက်တယ်ပြောင်းလိုက်ပြီးတော့ကျွန်တော်ထုတ်ကြည့်ရင် data ဒီလို data အဲ့တော့နောက်ဆုံး data မှာဆိုရင်နောက်ဆုံးကဒီလိုဟာတွေတကယ်ဆိုရင်ဒါကနောက်ဆုံးက data မဟုတ်ဘူးဒါ find by ဆိုတာကိုသူက map လုပ်တဲ့ဟာမျိုး
အဲ့တော့ကျွန်တော်ကအဲ့ဟာရဲ့ပြီးတော့ကျွန်တော်ကအခုဆိုရင်ဘာလုပ်ချင်လဲဆိုတော့ဒီ protocol နဲ့ပတ်သက်ပြီးတော့ကျွန်တော် cluster ပုံစံမျိုးရနိုင်မလား။ဘာလို့ဆိုတော့ protocol မှာ TCP UDP ရဲ့ ICMP သုံးခုပဲရှိတာဟုတ်။အဲ့တော့အဲ့ဟာနဲ့ပတ်သက်ပြီးတော့ကျွန်တော် access နောက်တစ်ခုဆွဲလိုက်မယ်။ဆွဲတော့ဘာလို့ဖြစ်လဲဆိုတော့ဥမာဒီမှာ protocol ဥမာ protocol ICMP ရဲ့ TCP ရဲ့ဘာလို့ဆိုတော့ကျွန်တော်ကဒီရှိတဲ့ data တွေကိုဟိုခုနကလို graph format တင်မယ်ဆိုရင်ကျွန်တော်က numerical value တွေပြင်မို့လို့တော့အဲ့တော့ကျွန်တော်ကဖြစ်နိုင်တဲ့များ numerical value တွေကိုပြောင်းတယ်ပြီးတော့မလိုချင်တဲ့အဲ့ဒီတခြားမှာဆိုင်တဲ့ data တွေကိုကျွန်တော်ဖြုတ်တယ်ကျွန်တော် focus မလိုချင်တဲ့ data တွေကိုဖြုတ်တယ်ပေါ့ဒီမှာဆိုရင်ကတခြားဥပမာ time sign protocol produce ဆိုတာကျွန်တော်ကဟို numerical value ပြောင်းပြီးလို့ဖြုတ်တာဒါပေမဲ့ time sign တို့ miss byte တို့ပါတော့ဒီတခြားမလိုချင်တဲ့ဟာလေဆိုရင်ကျွန်တော်ကအရင်ဖြုတ်လိုက်တယ်ပြီးတော့တက်နေတဲ့အကုန်လုံးကို numerical value ပြောင်းထားတာလေအဲပြီးတော့ဒါကတော့ဟိုကဗာလဲ non value တွေရှိလားဆိုပြီးတော့စစ်ကြည့်ရဒီမှာဆိုရင် non value တချို့နေရာတွေမှာရှိရဆိုပြီးပြောရဗျာပြောတော့အဲ့ဒီဟာတွေကိုအဲ့ဒီ non value တွေကိုဒီမှာဆိုရင် non value တွေရှိ non value တွေကိုကျွန်တော်က0ပြီးလိုက်တယ်အော်ဘာမှမရှိတဲ့ non value တွေကိုအဲ့ဒါကိုကျွန်တော်က0အနေနဲ့ထားလိုက်အားဆိုရင်ကျွန်တော် data cleansing လုပ်တဲ့အပိုင်း data ကို preparation လုပ်တဲ့အပိုင်းပေါ့အဲ့ဒါပြီးသွားတော့မှကျွန်တော်က cluster ဆခွဲမယ် cluster ခွဲတော့ cluster ခွဲတဲ့အပိုင်းကလွယ်တယ်ကျွန်တော်က gaming ဆိုရင် gaming သုံးပြီးတော့ဒါဒီ gaming ရဲ့ဟိုကဒီ model ကိုသုံးတယ်ပြီးတော့ဒီ cluster ဘယ်နှခု၅ခုဆို၅ခုကျွန်တော်လိုချင်တဲ့လောက်ခွဲလိုက်တယ်ဒါပေမဲ့အဲ့ဒီ cluster ဘယ်နှခုခွဲရမလဲဆိုတဲ့အပိုင်းကအဲ့ဒါကမှကျွန်တော်တကယ်ခက်တဲ့အပိုင်းပေါ့တကယ်ဆိုရင် cluster ရဲ့မှာ cluster ပိုင်းတာခက်တာမဟုတ် cluster ကိုဘယ်နှခုပိုင်းမယ်ဘယ်နှခုရှိတင်လဲဆိုတော့တတ်မှတ်တက်မှတ်တာရယ်ပြီးတော့ဒီဒီထွက်လာတဲ့ cluster တွေကဘာလို့ဆိုလို့လဲဆိုတာသိဖို့လိုတယ်အဲ့တော့အဲ့ဟာကိုဘာလို့ဆိုလို့လဲသိဖို့ကြတော့ဘာလို့ဘယ်ပုံမှာမူတည်ရလဲဆိုတော့ထည့်ပြလိုက်တဲ့ raw data တွေကဘာတွေလဲဆိုတာကိုကိုကတည်တည်ချာချာနားလည်ဖို့လိုတယ်အဲ့တော့မှကျွန်တော်က translate လုပ်လို့ရတယ် interpret လုပ်လို့ရတာအဲ့တော့ထွက်လာမယ်ဆိုရင်ဒါဆိုရင် gaming ကနေပြီးတော့gaming ကိုထွက်လိုက်ရင်သူက cluster 5ခုပိုင်ပြီးသွားတယ်5ခုမှာပထမဆုံးတစ်ခုမှာဒီလောက် data ပါတယ်ဒုတိယတတိယတိမှာဒီကောင်းမှာအရင်များနေဘာလို့များနေလဲတော့ဒါကျွန်တော်ပြီးရင်အဲ့ဒါ interpret လုပ်တဲ့ပိုင်းအဲဆက်လေးလာမှာပေါ့လေဒါအဲ့ဒီဟာကိုကျွန်တော် visualization လုပ်မယ် visualize လုပ်မယ်ဆိုရင်ကျွန်တော်အခု column ကဘယ်နှခုလဲဒီမှာဆိုရင်များရတယ်6ခုလောက်ရှိတယ်ထင်တယ်နော်ဒီထားမိအော် sorry 14ခု column 14ခုရှိတယ်အဲ့တော့ column 14ခုကိုကျွန်တော်က visualize လုပ်မယ်ဆိုရင်ကျွန်တော်က14 column နဲ့ဆိုရင်ကြည့်ရအရင်ကြည့်လို့အဆင်မပြေတော့ဘူးဗျအဲ့တော့ပုံမှန်ဆိုရင်ကျွန်တော်ကြည့်ရ 2D ရယ် 3D လောက်ပဲကြည့်တာပေါ့အဲ့တော့ကျွန်တော်ကဒီ PC ကိုသုံးပြီးတော့ကျွန်တော် 3 dimension ပုံစံပြန်ဖြစ်အောင် cluster လုပ်မယ်ပေါ့အဲ့တော့ကျွန်တော်ကဘာလုပ်လဲဆိုတော့ဒီ data ကို14 column 14 column ရှိတဲ့ data ကို 3 dimension ဖြစ်တဲ့3 dimension ပုံမှာထားလို့ရအောင်ကျွန်တော်က transform လုပ်ချလိုက်ရ transform လုပ်ပြီးတော့အဲ့ဒီဟာကို output ထုတ်လိုက်တော့လေကျွန်တော်ပထမ gaming gaming ကိုသုံးပြီးထွက်လိုက်တဲ့ output အတိုင်းပဲအတူတူပဲဆိုတော့ဒါကကျွန်တော်က data ကို transform လုပ်ရုံတသက်ပဲdata တကယ် value မပြောင်းသွားဘူးဆိုတော့ကျွန်တော် verify လုပ်တာပေါ့ပြီးတော့ဒါကအဲ့ PC ဟုတ်တယ် PC ကိုသုံးပြီးတော့ကျွန်တော် visualize လုပ်လိုက်တဲ့အချိန်မှာဒီမှာ visualize ကဒီလိုဖြစ်တယ်အနည်းလေးအများကြီးပေါ့ဒါကကျွန်တော်ဘာကလာဆိုရင် cluster 1ကိုဘာကလာပေးဘာကလာပေးရဒီမှာဒီလိုသတ်မှတ်သွားတာပေါ့ဒါပါတော့ဒီလို visualize လုပ်လို့ရတယ်ထွက်လာရပေါ့အဲ့ဆိုရင်ကျွန်တော်ကနောက်ထပ်အရေးကြီးတဲ့ point အပိုင်းကအဲ့ဒါကဒါ clustering လုပ်တဲ့ point ပေါ့အဲ့ဒီဟာဆိုရင်ကျွန်တော်ကဒီမှာဆိုရင်ဒီ point ညာဘာလို့ဆိုလို့လဲဆိုတော့တိဖို့အတွက်ဆိုရင်ကျွန်တော်က xy z ဆိုရဲကျွန်တော် 3 dimension ရဲ့ pain ညာဘာလို့ဆိုလို့လဲဆိုတာလာပြီးတော့ကြည့်ရမယ်ဒီ value တွေကကျွန်တော်ရဲ့ဒါကသူ transform လုပ်လိုက်လို့သူ့အတူထွက်လာတဲ့ value တွေကျွန်တော်အရင် data interpret ဆက်မသွားဘူးဒီကောင်းမှာဆိုရင်ကျွန်တော်ကဥမာဒီ x ရဲ့ value ဆိုရင်ဒီ x a z ကဘယ်ကောင်းကိုအရင်အဓိက focus လောက်တာလဲဆိုတော့ဒီကောင်းနေတဲ့မှာအကြီးဆုံး value ဖြစ်တဲ့ဒီမှာဆိုရင် 1 ရှိတယ်တင်တယ်1အကြီးဆုံးအဲ့တော့ဒီ h ရဲ့ h axis ဆိုရင်ဒီ1 value ဒီ original byte column ကို focus လုပ်ပြီးတော့ဖြစ်လာတာ y value ဆိုရင်လည်း y value ဆိုရင်ဒီကောင်းဖြစ်မယ်တင်တယ် response ib byte ဒီ z ဆိုရင် double multiply သွားတာz ဆိုရင်ရတာဖြစ်မယ်ဒီကောင်းဖြစ်မယ်အဲ့တော့ဒီကောင်းက influence ဒီ column နဲ့ column က influence အဖြစ်ဆုံးပါအဲ့ဒီပေါ်ကို multiply ပြီးတော့ဒီcraft ကတော့ဆွဲပြလိုက်တာအဲ့တော့ဒီမှာဥမာအဲ့တော့ကျွန်တော်ကဒီဆက်ပြီးတော့ဒီကောင်ကို interpret လုပ်မယ်ဆိုရင်ဘယ်လိုလုပ်မလဲဥမာ restaurant ip byte များတယ်ဆိုရင်ဘာဖြစ်နိုင်လဲနည်းတယ်ဆိုရင်ဘာဖြစ်နိုင်လဲ restaurant ip byte များပြီးတော့ဥမာ duration ကနည်းတယ်ဆိုရင်ဘာဖြစ်နိုင်လဲ duration များဆိုအဲ့လိုအဲ့ဒီဟာကိုကျွန်တော်က
ကျွန်တော်ကဒီကျွန်တော်ထည့်ပေးလိုက်တဲ့ raw data ကိုကျွန်တော်ကတေချာနားလိုက်တော့မှာပဲလုပ်လို့ရတယ်ပြီးတော့နောက်ထပ်ကျွန်တော်စဉ်းစားရတဲ့အချိန်မှာဒီ cluster size cluster ကျွန်တော်က5ခုပဲရှိ5ခုဆိုတော့ကျွန်တော်ထည့်ပေးလိုက်တာ5ခုပဲရှိမယ်လို့ဘယ်လိုသိလဲဆိုတော့အဲ့ဒါကမသိတခြားသိဖို့လိုတယ်ကျွန်တော်ကတခြားဆက်ပြီးတော့ model တခြား feature တွေဆက်သုံးရမှာပေါ့ဥမာ elbow method တို့ပါလို့ဆိုရင်ကျွန်တော် data transform ဖြစ်သွားတဲ့အဲ့ပဲ cluster ပနခုဖြစ်တာအရင် relevant အဖြစ်ဆုံးလဲဆိုတာမျိုးကိုတွက်တဲ့ပုံစံမျိုး model တွက်တဲ့ method တွေအဲ့ဒါနောက်ထပ်ပုံကိုဆက်ပြီးတော့လေ့လာကြည့်လေ့လာလို့ရတယ်ကျွန်တော်ကဒီ lab မှာတော့ဒီ network data ကိုကျွန်တော်ဘယ်လိုမျိုး preparation လုပ်လဲပြီးတော့ cluster ဘယ်လိုပိုင်းလဲနဲ့ပြီးတော့ visualize လုပ်လို့ရတဲ့အပိုင်းလောက်ထိပဲကျွန်တော်သွားပြောရမှာပြောသွားတယ်ဒါပဲဒါပြီးသွားပြီဆိုရင်တော့sorryဒါရယ်နောက်ထပ်တစ်ခုကကျွန်တော်အဲ့ဒါ cluster ခုနကပြောတာ cluster ring ပေါ့ cluster ring က unsupervised learning ဒါဆိုရင် unsupervised learning ကကျွန်တော် input ထည့်ပေးကြရမလို့ဟောကျွန်တော်ကဘာဆိုရင်ဘာဆိုပြီးထည့်ပေးကြရမလို့ဗျာ supervised learning ရောက်လာပြီ supervised learning မှာကနှစ်မျိုးရှိတယ် linear regression နဲ့ဟောနဲ့ဟာလေclassification နဲ့ linear regression ကတော့အရင်ကဖြတ်ခဲ့တဲ့ data ပေါ်မူတည်ပြီးတော့ဥပမာဒီမှာဆိုရင်တနိုင်းလေးလိုင်းရင်အမှတ်40ရနိုင်တယ်10နိုင်းလေးလိုင်းရင်95မှတ်ရနိုင်တယ်ဆိုတဲ့ဟာမျိုးအဲ့ဒါမေမျိုးကိုသူဒီမှာပေးထားတယ်ဒါကကျွန်တော်ကုတ်တရဒီကုတ်တရမပြောပြတော့ဥမာ classification မှာဆိုရင်ဒီ SVM ဆိုရဲ support vector machine ကိုတုံးလုံးပြီးတော့ကျွန်တော်ဒီ hyperplane ကို calculate လုပ်တာပေါ့အဲ့တော့ကျွန်တော်ကဘယ်ဟာပါဆိုတာကို calculate လုပ်တဲ့ခါကျရင်ဒီ SVM model ကိုတုံးလို့ရတယ်ပေါ့ဒါကလည်းဥမာပထမဆိုရင် input data လက်ခံတယ် input data ကတော့ထုံးစံတိုင်းကျွန်တော် data cleaning ပါညာလုပ်ရတယ်ပြီးရင် feature mapping လောက်ရတယ်feature mapping ကတော့ဒီကောင်ဆိုရင်ဘယ်ဘယ် feature တွေကိုကျွန်တော်ကတုံးပြီးတော့ design လုပ်မှလဲဆိုတော့ကျွန်တော်တုံးတာအဲ့ design လုပ်တဲ့ဟာကိုမူတည်ပြီးတော့ကျွန်တော် hyperplane ဆွဲတယ် hyperplane ဆွဲတော့မှအဲ့ hyperplane ရဲ့တစ်ချက်မှာ data ဘယ်ပိုင်းရှိတယ်တစ်ဖက်မှာပါရှိတယ်ဆိုပြီးတော့အဲ့လိုမျိုးတွက်တာပေါ့ဒါအဲ့ဒီဟာကို problem statement ရဆိုကျွန်တော်က malicious url တွေကို data လုပ်တဲ့ဟာမျိုးကိုကျွန်တော်စဉ်းစားကြည့်မယ်လုပ်ကြည့်မယ်ပေါ့ဗျာအဲ့တော့malicious url တွေရှာတယ်ကျွန်တော်ကဒါကတော့ malicious url ကပါညာပါဆိုတာပေါ့အဲ့လိုမျိုးပြောတာအမေမဲ့ bro ဟိုဟာအချိန်ကြော်နေတော့နည်းနည်းလေးငြင်းလေးကျွန်တော်ဟုတ်ကျွန်တော်အဲ့ကုန်းလေးလုပ်ဟုတ်ဟုတ်အဲ2 point ဟိုဟာဆိုလဲ malicious ဟိုဟာ url ကိုရှာတာဆိုလဲဒီ svm နဲ့ရှာတာပဲ svm နဲ့ရှာတာကလည်းခုနပြောလို့ data ဒီမှာကျွန်တော်က url data တွေထည့်ပေးလိုက်တယ်ထည့်ပေးပြီးတော့data ကို cleaning လုပ်တယ်ဆိုတာတခြား tokenize လုပ်တယ်ဆိုတာတခြားမဆိုင်မလိုတဲ့ဥမာ http တို့ .com တို့ဘာတို့ဖြတ်ဆက်ရှာရဖြတ်ထုတ်လိုက်တယ်အာဖြတ်ထုတ်လိုက်ပြီးွားရင် data တွေကို label တက်ပြီးွားရင်ကျွန်တော်အာဒီကောင်တွေကထားပါတော့အဓိကဒီမှာ tokenize လုပ်တယ် tokenize လုပ်ပြီးွားရင်ဒီမှာတွေကိုအဲ့ကောင် hy နဲ့ကျွန်တော် htrain နဲ့ test နဲ့ train နဲ့ wire reserver ပေါ့လေဖြစ်တယ် malicious ဖြစ်တယ်မဖြစ်ဘူးကိုရှာသွားတာတုံးရတဲ့ model ရာသူတို့ကနေ model ကိုသူတို့တုံးရလို့ရတယ်ပေါ့အဲကြရင်ကျွန်တော် accuracy ကိုပြီးွားရင်ဒီ model ကိုတုံးပြီးတော့ကျွန်တော်ထည့်ပြီးထွက်လိုက်တာနဲ့ accuracy ကထွက်လာမှာအဲတော့ဒါကျွန်တော် trainer ရဲ့ test model ပေါ်မှာဥမာ 0.2% ကျွန်တော် data အကုန်လုံးရဲ့ 0.2% ကို test model အနေနဲ့ထားပြီးတော့ train လိုက်တဲ့ခါမှာဒီကောင် accuracy ကဒီလောက်ပေါ့ဒါကိုကျွန်တော်ကပြန်ပြီးတော့စဉ်းစားတဲ့ခါကျရင်တော့ပြန် test လုပ်ကြည့်လို့ရတယ်ဒါကျွန်တော် UI sign in ထည့်ကြည့်ရဒီကောင်ဆိုရင်ဟုတ်ကဲ့ Google account ဥမာ aungmyat.info ပါ냐ဆိုပြီးရင်တနောက်ဟာ fake UI နှစ်ခုလောက်ထည့်ပြလိုက်တော့ဥမာဒါဆိုရင်သူ predict လုပ်ထား result ထွက်လာပြီရေပေါ့ confusion matrix ကတော့ဒီ model ကဘယ်လောက်ထိ reliable ဖြစ်တယ်မဖြစ်ဘူးကိုဆက်ပြီးတော့ပြောတာအဲ့တော့ဘယ်မှာဆိုအနေနဲ့အနည်းချုပ်ရင်းနဲ့ပြန်ပြောရမှာထင်တယ်ဟုတ်ကျွန်တော်ပြောရပိုင်းဘယ်လောက်ပါပဲဒီပါအဲ့ရာဟုတ်လည်းပြတဲ့တရားခဏတော့ဆယ်မိနစ်လောက်ပဲနည်းနည်းလေးကြည့်ရလို့ဟုတ် sorry ဟုတ်ကျွန်တော်ပြီးလိုက်ပြီထင်တယ်ဟုတ်ဟုတ်တယ်ဟုတ်တယ်အာ sorry အဲ့ဆိုလို့ရှိရင်ကျွန်တော်ခုနကကွန်မန့်ပြောသွားတာဒီကျွန်တော်အာ traditional machine learning ပေါ့ကျွန်တော်နောက်ပိုင်းကြာရင်ကျွန်တော်အခုနောက်ပိုင်း deep learning ဖြစ်လာသူကဘာကွာလဲဆိုလို့ရှိရင် your machine learning ကကျွန်တော်က data ပေးရတယ် rules ပေးရတယ် rules က data ကိုဘယ်လို treat လုပ်မလဲဆိုတာပြလို့ရှိရင်ကျွန်တော် output ပေးရဗျာအဲ့လိုမဟုတ်ဘဲနဲ့ဒီ deep learning ရောက်ခါကျတော့ data ရေကျွန်တော်ကဒီ data ကဘာဖြစ်မယ်ဆိုတာကိုကျွန်တော်ပေးရုံပဲအဲ့လိုရှိရင်သူ့ရဲ့ root အဲ့ဟာကို data approach tree လောက်ရမယ်ဆိုတဲ့ rule set ကိုဒီ deep learning ရဲ့ auto တွက်ချက်တယ်ဗျာဒါဘာကြောင့်လဲဆိုတော့အဓိကကျွန်တော်ဒီဥစ္စာရှိတယ်ဒီ neural network မှာတော့ဒီ neural network ကတော့ဒီလူအုံးလောက်ကဘယ်လိုလုပ်လဲဆိုတော့ဒီဟို trace နေမှာ
ာဟာသူ research လုပ်တာလည်းဟာယူပြီးတော့ဒီ computer တင်ချပြင်ရှင်းတာတင်ချ formula နဲ့ပြတ်တတ်တာဟာဒီကတော့သူဒီ data input တွေပေးလိုက်တယ်ပြီးလို့ရှိရင်ကျွန်တော်ကအဲ့ကောင်ကိုကျွန်တော်ဒီ random ဖြစ်တဲ့ value တွေ weight တွေပေါ့ weight တွေထည့်ပြီးတော့မျှောက်တယ်မျှောက်ပြီးလို့ရှိရင်ကျွန်တော်ထွက်လာတဲ့ဟာကို nonlinear function နဲ့ထည့်ပြီးတော့ထွက်လာတဲ့ဟာ output ပြန်ထုတ်လိုက်တယ်ဗျာအကဲအဲ့ဒါက output ကတကယ် output နဲ့သူထွက်လာတဲ့ output နဲ့ print လုပ်တဲ့ output နဲ့အရင်ကွာလို့ဆိုရှင်သူက proper propagation ပြန်တယ်ဗျာနောက်ပြန်ပြီးတော့ဟိုကအဲ့ value ဘယ်လောက်ပြန်ပြရမလဲဆိုတော့ပြောပြတော့ပြီးတော့သွားတာအဲ့ဒါက single neuron ပေါ့ single neuron နဲ့အများကြီးခြေလို့ဆိုရင်ကျွန်တော်ကဒီsingle neuron ဒီ data မှာ header လေးရတယ်ပါထက်လို့ရှင်ကျွန်တော်ဒီ neural network အကြီးတစ်ခုရလာပါဒါအခုလက်ရှိအခုဒီ ChatGPT ကိုပေါ့ရှင်းပြမှာဟာလေကတော့ဒီ neural network ပေါ်မှာဟိုဟာရဲ့ဒီ model တွေဖြစ်တယ်အိုကေကျွန်တော်ဒီမှာကျွန်တော်ကအခုလက်ရှိကတော့ဒီ test data ကိုပဲ treat လုပ်တာဆို test ကိုပဲအဓိကထားပြီးပြောရမှာပေါ့ဒီမှာ test ကိုဆိုရင်ကျွန်တော်ကဒီ test data ကိုကျွန်တော် true neural network ကိုတောင်းပြီးကျွန်တော် training လုပ်ခြင်းနဲ့ prediction လုပ်ခြင်းနဲ့ဆိုရင်ဘာလုပ်ဖို့လိုလဲဆိုတော့အရင်တော့ဒီ test ကို tokenization လုပ်ဖို့လိုတယ်အဲ့ဆိုရှင်ဒါမျိုးစုံရှိရယ်အာ token ရိုး index ပြောင်းတာရှိရယ်ဥပမာဆိုလို့ရှင်ကျွန်တော် I go to school ဆိုရှင် I က0 go က2 go က1ပေါ့အဲ့လိုမျိုး index တွေပြလိုက်တာရှိရယ်နောက်တစ်ခါကျတော့ဒီ Vahoff vector အနေနဲ့ထားရှိရယ်ဒါပေမဲ့ဒီ Quinones vector အနေနဲ့ကျွန်တော်ဒီ embedding လုပ်လို့ရတဲ့ဟာရှိရယ်ပေါ့ဒါကဒီ embedding လုပ်တဲ့ method တွေအာပြီးလို့ရှင် embedding လုပ်ပြီးလို့ရှင်ကျွန်တော်ကဒီအကိုကျွန်တော်ဒီ model တစ်ခုလေးထည့်ပြီး train ရမှာဗျာကျွန်တော်ဒီဘာလို့အဲ့မှာကျွန်တော်ဒီခုနအောက်မြတ်ကိုကျွန်တော်လောက်ရရှိရယ်အဲ့မှာအဓိကကျွန်တော်ကဒီ data အကုန်လုံးကျွန်တော်ကဒီမရှိ AI ML model ကိုကျွန်တော်ကဒီ float integer float ပေါ့ float အဲ့ဒီ float ပဲ float ကိုပဲလက်ခံတယ်ကျွန်တော်ကဒီတခြား value တွေထည့်လို့မရဘူးဆိုတော့ potential formula နဲ့ထည့်တော့ကတွေ့ရတာဆိုတော့အဲ့ဒီ data တွေအကုန်လုံးကျွန်တော်ကဒီ numerical ဥစား numerical value ပြောင်းနိုင်ဖို့အရေးကြီးတယ်ဗျာပြီးလို့ရှိရင်ကျွန်တော်ဒီပုံမှန်သလိုရှိရင်ဒီအလွယ်ဆုံးဟာလို့ရှိရင်ကျွန်တော်ကဒီခုနပြောတဲ့ဒီ data တွေကို index လုပ်ထားတဲ့ဟာကို embedded လုပ်ခဲ့တယ်ထည့်လိုက်တယ်ပြီးလို့ရှိရင်အဲ့ရနေမှာထွက်လာတဲ့ဟာအကုန်လုံးကဒီ average လုပ်လိုက်တယ်ပြီးရှင်ကျွန်တော်ကဒီ logistic regression ပုံမှန်ဟာကိုတော့ဒီ UD ဟို gradient descent U model ပုံပြီးတော့ပဲကျွန်တော်ကဒီအဒီနောက် walk up ဘာဖြစ်လဲဆိုတော့ခံမလိုက်တယ်ဗျာအဲ့ပါဆိုရှင် on the river bank ပေါ့ကျွန်တော်နောက်ဖြစ်နေတာ bank ဖြစ်နေတယ်ဆိုပြီးတော့သူကပြင်ပြီးထုတ်ပေးတာဒါဆိုရှင် walk to feather လို့ခေါ်တဲ့ language model အဲ့ဟာမှာနောက်ပိုင်းလေးခေတ်စားနောက်အဲ့နောက်ထည့်လောက်ရှင်ကျွန်တော်က recurrent neural network ဖြစ်လာဒီကခုနကကဒီ walk to feather တွေပါရဲ့ကြာတော့သူကဒီဟုတ်တော့နားမလည်ဘူးအရင် state ကိုနားမလည်ဘူးမရှိရပါပြောခဲ့တယ်ဆိုတဲ့ဟာကိုနားမလည်တဲ့ခါကျတော့သူကဒီ recurrent neural network ရောက်လာခါကျတော့သူကဒီအင်းရိုနဲမှာ header state လေးထည့်ပြလိုက်တယ်။အဲ header state ကပါဆိုတော့ time step t - 1အထိကပြန်ပြီးတော့ထည့်ပြီးထားတာ။အဲ့တော့ကျွန်တော်ကဒီအရင်ဖြစ်ခဲ့တဲ့ data ကိုပါကျွန်တော်ကဒီဟို prediction လုပ်တဲ့အချိန်မှာထည့်သစားလာတာဗျ။အဲ့တော့ကျွန်တော်ကဒီ historical data ကိုနားလည်လာတယ်ပေါ့။အဲ့ neural node recurrent neural node ပေါ့။အဲ့ recurrent neural node ဒီခုနဒီ walk to feather နားမလည်ဘူး။ recurrent neural node မှာပြဿနာရှိတယ်။ဒီ gradient vanishing ဖြစ်တဲ့ပြဿနာတွေပါရှိတယ်။အဲ့ရုံနဲ့ဖြည့်ရှင်းနေပြီးထားတာကဒီ LSTM model တခုရှိတယ်။ကျွန်တော်အဲ့မှာဆိုရှင်ကျွန်တော်ဒီDJ ပေါ့ဟို DJ ကတော့ကျွန်တော်ဒီတချို့နားလည်မှာတယ်ကျွန်တော်ဒီဟိုဟိုးရင်တော့ C2 အခုလက်ရှိ C2 လည်းသုံးပါတယ် C2 တွေမှာတော့ဒီသူတို့ domain ကိုဖောင်းအောင်ပါဆိုလို့ domain generation algorithm ကိုထည့်ပြီး DJ နဲ့ဥစားဖြစ်လာတယ်ကျွန်တော်ဒီ DJ data ကိုကျွန်တော် LSTM နဲ့ကျွန်တော် train ခဲ့ဟာလေးကျွန်တော်ဥစားဖြစ်လိုက်မယ်အဲဒါလို့ရှိရင်ကျွန်တော်ဟဲ့ပြော data ယူတာပါညာတော့ကျွန်တော်ဒီမကြည့်ဘူးကျွန်တော် diagram data ကိုယူလိုက်တယ်ပြီးလို့ရှိရင်ဒီမှာတို့လို့ရှိရင် data ကိုကျွန်တော်ကဒီ warehouse encoding လုပ်လိုက်တယ်ဥမာ search ဆိုရှင်တတိကျွန်တော်အဲ့မှာ encoding လုပ်တဲ့အချိန်မှာကျွန်တော် vector နဲ့ကျွန်တော်အချိန်မှာ character level ရှိ word level ရှိကျွန်တော်ဆိုရှင်ကျွန်တော်အခု character level နဲ့လုပ်လိုက်တယ်ပြီးတော့ကျွန်တော်ဒီမှာဒါခုနကဟိုဒီဥစ္စာကို train နေ test တွေ split တွေကျွန်တော်လုပ်လိုက်တယ်ဗျာ data ကိုခွဲလိုက်တယ်ဘလောက် data ကို train မယ်ဘလောက် data ကိုဟို testing လုပ်မယ်ဘလောက် data ကို validation ပြန်လုပ်မယ်ဆိုတော့ကျွန်တော်ဒီမှာခွဲလိုက်လို့ရတယ်အားလို့ရှိရင်ဒီမှာခွဲထားတယ်ပြီးကျွန်တော်ဟို neural network တစ်ခုစောက်လိုက်တယ်ဗျာကျွန်တော်ဒီမှာလို့ရှိရင် very simple ပဲကျွန်တော်ဘာမှမပေါ့ဒီ embedding layer တစ်ခုပါတယ် LSTM layer ပါတယ်ပြီးရှင်နောက်ဆုံးပါလဲ dense layer ပါတယ်ဥစ္စာဖြစ် output ထုတ်မဲ့ layer တစ်ခုပါတယ်layer 4ခုပဲပါတယ်အဲ့ဟာနဲ့ကျွန်တော်ဒီမှာ train လိုက်လို့ရှိရင် train တော့လို့ရှိရင်ဒါဆိုကျွန်တော် validity of the solution accuracy ဘယ်လောက်ရလဲဆိုတာရှိတယ်ဒီမှာဆိုလို့ရှိရင် accuracy က 0.99 အထိရတယ်အဲကျွန်တော်ဒီမှာလို့ရှိရင်ကျွန်တော်ကဟိုဒီမှာအဲ့တော့ train ထားတဲ့ model ကဘယ်လောက်ကောင်းတယ်မကောင်းဆိုတော့ valuation ပြန်လုပ်ရတယ်အဲ့မှာတို့ကဘာရှိလဲဆိုရင် confusion matrix ရှိတယ်နောက်တော့ precision ရှိတယ် recall ရှိတယ်ပေါ့ဥပမာဆိုလို့ရှိရင်ကျွန်တော်ဒီပါလဲဒီမှာဆိုရှင်ဒါဆိုလို့ရှိရင်ဒါလို့ရှိရင်ကျွန်တော်ကဒီ plot လုပ်လိုက်ဖတ်လာဟာဘယ်လောက်ဘယ် epoch မှာတွေ့ဖြစ်လာလဲ။ဒါလို့ရှိရင်ကျွန်တော်ဒီမှာvalidation accuracy ဒါလို့ရှိရင် classification coefficient matrix ထုတ်လိုက်တယ်။ coefficient matrix မှာဆိုလို့ရှိရင်တော့ပါလဲဆိုလို့ရှိရင် true positive ပါတယ် false positive ပါတယ် true negative ပါတယ် false negative ပါတယ်ဒီလေးခုကိုဒီလိုမျိုးဟာလေးနဲ့လုပ်ပြပေးတယ်။အဲ့တော့ပြီးလို့ရှိရင် classification report classification report မှာဆိုလို့ရှိရင်ကျွန်တော်ပါလဲဆိုလို့ရှိရင် precision ပါတယ် precision ဆိုတာကတော့ကျွန်တော်ကဒီ true positive နဲ့ true positive တဲ့
true positive ကိုဒီဗါတဲ့ true positive နဲ့ false positive ကိုပြန်စားထားတာဗျာအဲ့ဟာနောက်ပြီးဖတ်ကြည့်လို့ရကျွန်တော်ဒီဟာအရေးကြီးတယ်ဒီအဲ့ classification ဒီ report တွေ f1 ဒီ precision report တွေဒီ coefficient matrix ကိုကြည့်ပြီးကျွန်တော် model ကဘယ်လောက်ကောင်းတယ်ဘယ်လောက်မကောင်းဆိုတာဆုံးဖြတ်လို့ရတယ်ပြီးတော့အဲ့ဒါကိုကြည့်ပြီးတော့မှကျွန်တော်ကဒီ model ကိုဘယ်နေရာမှာထပ်ပြီး improve လုပ်ရမလဲဆိုတော့ဒီ iteration နဲ့ပြင်ပြီးသွားလို့ရတယ်ဗျာဆိုတော့ဒီ model ကကောင်းလို့ကျွန်တော်ဗာပြောဒါဆိုရင်ကျွန်တော်ဒီ model precision ပြန်လို့ရမယ်ဆိုရင်ကျွန်တော်ဘယ်လို precision လုပ်ရမလဲပေါ့ဒါဆိုလို့ရှိရင်ကျွန်တော်sample preload တဲ့ code ကိုကျွန်တော်ရေးထားတာအဲ့ဒါကိုပါကျွန်တော်ကဒီမှာ okay ဒါတွေကိုကျွန်တော်ခုနကပြောလို့ preparation မှာကျွန်တော်ပတ်သုံးနေတယ်ဆိုရှင်ဘယ်လိုသုံးမလဲပေါ့အဲ့လို့ရှင်ကျွန်တော် elastic မှာဆိုလို့ရှင်တို့ elastic ဆိုတဲ့ library ရှိတယ်အဲ့ဒါတွေကိုကျွန်တော် command train ထားတဲ့ model တွေကို import လုပ်လို့ရတယ်ပြီးရင်အဲ့မှာလာသုံးလို့ရတယ်ဥပမာကျွန်တော် splat နဲ့သုံးနေတယ်ဆိုလို့ရှင်ကျွန်တော် splat မှာ dsd ရောရှိတယ် splat တွေက scientific planet 2 case ဆိုရှိတယ်သူကဒီ container လုံးထဲမှာ tensorflow pytorch အစားရှိတဲ့ library ကိုထည့်ပြီးတော့ real ဟိုဒါ display query နဲ့ခါလေး preload လုပ်ပေးရရှိတယ်ဒါမှမဟုတ်ရှင်ကျွန်တော်ကဒါဟိုဒီ tensorflow ရဲ့ tf server တွေပါတယ်တော့ကျွန်တော်ဒီ restful api နဲ့ကျွန်တော်ပြန်လုပ်လို့ရတယ်ဒါမှမဟုတ်ရှင်ကျွန်တော် yo flash ကိုသုံးပြီးတော့ဟိုဒါဒီခုနကကျွန်တော် train ထားတဲ့ model ကိုဒီမှာ serve လုပ်ထားတာပဲပြန်ပြီးတော့လေအောက်ရှင်ကျွန်တော်ဒီမှာပြပီးပါတော့ပေါ့လုပ်လိုက်မယ်ဆိုလို့ရှင်ကျွန်တော်ဒီမှာ model ထပ်ပါလိမ့်ဗျာအောက်ရှင်ကျွန်တော်ဒီမှာကျွန်တော်ကုတ်ရဆိုရှင် predict ဆိုရတဲ့မှာကျွန်တော် argument ထည့်ပြီးလဲဆိုရှင်ကျွန်တော်ဒါက predict လုပ်လိမ့်မယ်ဒါလို့ရှင် run generator ဖြစ်တဲ့ domain ဆိုရှင် dg ဆိုပြီးပြန်လာဗျာ okay ဆောင်းတော့ .com ကျွန်တော်ထည့်လို့ရှင်ဒါဆိုရှင်ကျွန်တော်ပုံမှန် .com ဗျာ google.com ဆိုလို့ရှင် google ဒါလာဆိုရှင်ဒါ node dg ဆိုပြီးပြန်လာဒီကောင်တွေကျွန်တော်ကဒီ data injection pipeline ပေါ်မှာထည့်သုံးပြီးတော့ကျွန်တော်ကဒီကောင် real time နေနဲ့ဥစားလောက်ပါလို့ရတယ်ပေါ့အဓိကတော့ဟုတ်ကျွန်တော်တခြားထည့်ပြောစမ်းလိုက်မယ်ဒီလောက်နေပဲဟုတ်လားဖြစ်လိုက်မယ်ဟုတ်ကျွန်တော်ဟိုရဲ့မှာနည်းနည်း question ရှိသေးလားဟုတ် question ရှိရင်တော့ပြောလို့ရနည်းနည်းမေးလို့ရမှာထင်ပါတယ်မေးခြင်းနေလူများရှိသေးလားโอเคอันนี้มาတော့ဘာမှတော့မရှိ